အလုံးမင်္ဂလာပါကျွန်တော်ကဒါဆိတ်လို့ရှာနေတယ်3နှစ်ရှိပြီဖခင်အခုမှပြန်ပို့တာပေါ့ကျွန်တော်ဒီနေရာလွန်လဲလွန်တယ်3နှစ်ဆိုတာခဏလေးပဲအဲ့တော့အနောက်ဘက်တော့မသွားခင်မှာကျွန်တော်ဂျေဇူးတင်စရာပြောစရာရှိပါတယ်အဲ့ဒါကလွန်ခဲ့တဲ့တစ်နှစ်လုံးကဒီလိုချိန်ပေါ့ကျွန်တော်ကိုယ်ပဲပရမလိုင်းနဲ့လွတ်တယ်ဒုတိယလိုင်းနဲ့လွတ်တယ်တတိယလိုင်းကြတော့လည်းလွတ်ပါတယ်ဒါပေမဲ့အရေးပေါ်ဈေးဝင်ရောက်သွားတယ်ကိုဆရာတတိယတယ်ဆရာဥတိကျဥတုကျပြီးတော့ကျွန်တော်ပေါ့ဒါမဲ့ကျွန်တော်ကကိုပဲမဟုတ်ပဲနဲ့အဆုတ်ရေမှုန်းသွားတယ်အဲ့ဒီချိန်မှာအရေးပေါ်ပေါ့နော်တအားအသက်နဲ့ရင်းရတဲ့အချိန်တွေရှိတယ်ဆယ်ရက်လောက်ကြာတယ်ကျေးဇူးတင်စရာကအတင်းတော်ကဆူတောင်းပေးတယ်နောက်ပြီးတော့မှငွေဈေးဖို့လည်းပါဝင်ကြတယ်ကျွန်တော်သိရတာပေါ့နော်တမီးကစင်းပြုစုထားတာကျွန်တော်ဈေးရုံမှာဆိုတော့မသိဘူးအလူငွေပါဝင်ကြတယ်ဆရာမတွေလည်းရှိတာပေါ့နော်ကျေးဇူးတင်စကားလည်းတကူတကမပြောခဲ့ရအောင်စင်းရင်တော့တမီးလောက်ထားတာရှိပါတယ်အရောက်စီတိုင်းပေါ့နော်အမီမဖော်ပြပြမယ်လေအရောက်စီတိုင်းကျေးဇူးတင်တယ်လို့ပြောကျင်တယ်လို့သတိရတော့မော်နော်အဲကျေးဇူးတင်ထိုက်တဲ့သူတွေဖြစ်ပါတယ်လို့ကျွန်တော်ကိုဆုတောင်းပေးတယ်အလူငွေပါဝင်ပေးခဲ့တယ်စေဖို့တွေနောက်တော့အထူးတစ်ဖြစ်ဆရာမတူလူနဲ့ဆရာပရန်ဆိုင်ကတော့တွေ့တော့သတိရဆရာမတို့တားမိကြတော့သူတို့ဟိုကျွန်တော်ဈေးရုံမှာရှိတဲ့ချေမိသားစုတိအုံးနေမော်မိသားစုစီသွားပြီးတော့မှခွန်အားပေးတယ်စေဖို့တွေပါဝင်ပေးခဲ့တယ်လို့လည်းကျွန်တော်သိရတယ်ပေါ့အဲ့ဒီအတွက်လည်းကျေးဇူးတင်တယ်လို့ပြောချင်ပါတယ်လို့အထူးသဖြင့်ဆရာမတူကျွန်တော်တွေ့တိုင်းပြောတဲ့ဇာတ်ကောင်ရှိတယ်ဆရာသိလို့မရသေးဘူးเนาะဆရာသိလို့မရသေးဘူးเนาะအများရန်ပြောတယ်ခုနအောက်မှာတွေ့တယ်ပြောတယ်ဒါမဲ့ तू ပြောတဲ့ဇာတ်ကဟိုဘာမှဟိုစဉ်းစားကြည့်ဟိုဘယ်လိုပြောမလဲဟိုအလာဖာတလာဖာပြောတယ်လို့ထင်ရပေမဲ့တကယ်ကျွန်တော်အတွက်ခွန်အားဖြစ်ပါတယ်။ဇာတိလို့မရသေးဘူးเนาะအလုပ်အများကြီးရှိသေးတယ်။ကျွန်တော်လည်းအဲ့ဒီစကားကအမြဲတမ်းသူ့နဲ့တွေ့တိုင်းသူကျွန်တော်အမြဲပြောတယ်။ကျွန်တော်တွေ့တော့တအားခွန်အားပါ။အဲ့ဒီအတွက်လည်းကျေးဇူးတင်တယ်လို့ပြောချင်ပါတယ်လို့။အခုချိန်ကဖခင်ကလွန်ခဲ့တဲ့တစ်နှစ်အချိန်နေအခုချိန်နေနဲ့ပြန်ကြည့်ရင်ဖခင်ကအခွင့်ရှိလို့ဖခင်ကျေးဇူးပြုလို့ဒီနေ့ကျွန်တော်ဒီနေရာမှာပြန်လည်ပြီးတော့မှရရတဲ့အခွင့်ရရှိတာဖြစ်ပါတယ်ကျေးဇူးတော်တသက်ပဲဖြစ်တယ်အဲ့တော့လူတိုင်းကတခါတည်းမှာကွနတချင်းတော့မျောလေးစရာတွေမရှိတဲ့အချိန်တွေနဲ့အများကြီးရှိတယ်ကျွန်တော်အဲ့ဒီအချိန်တွေမှာအချိန်တွေလုံးဝမျောလေးစရာမရှိဘူးပေါ့နော်ဟိုအောက်ဆီဂျင်ကလည်း85ပဲရှိတယ်ကိုတော့ကိုဖြစ်ပဲထင်တယ်ဘာလို့ချောင်းတအားဆိုးတယ်ဆိုရင်တော့အဆက်မပြချောင်းဆိုးရင်လည်းကိုယ်ပဲလက္ခဏာပဲပေါ့နော်။3ရက်လောက်ချောင်းဆိုပြီးနောက်ဆုံးဘလို့မှမနိုင်တော့ဘူး။မနေ့3နာရီဈေးုံသွား။ကိုယ်ပဲထင်ပါတယ်။ဟိုရောက်တဲ့ခါကျကိုယ်ပဲမဟုတ်ဘူး။အဆုတ်ရေနစ်တယ်။အဆုတ်ရေမှုန်းတယ်လို့ပြောတာပေါ့။ရေမှွန်သွားတယ်လို့ပြောတာ။အဲကနေပြီးတော့မှကျွန်တော်အရေးပေါ်ဝင်သွားတာ10ရက်လောက်ကြာသွားတယ်။4ရက်လောက်တတိလစ်နေတာပေါ့နော်။တော်တော်လေးရောအရေးပေါ်ဖြစ်သွားပါတယ်။ကျေးဇူးတော်ပါပဲဒီနေ့ဖခင်ကပြန်လဲပြီးတော့မှအသက်ရှင်ခွေပေးခဲ့တက်ရှင်ခွေပေးလို့ဒီညာပြန်ပြီးတော့မှဖခင်ပြန်ပို့ဆောင်တော့ကျေးဇူးတော်တက်ပဲငါမတည်ရသေးထာဝရဖခင်ရဲ့အမှုတော်ကိုကြားပြောရအောင်မယ်လို့အဲ့ဒီဂရုတော်ပေါ့ကျွန်တော်တက်ပဲဖြစ်ပါတယ်လို့ကျွန်တော်ဒီနေ့ဝေငှကျင်တာကကျွန်တော်အဲ့ဒီစေယုံမှာရခဲ့တဲ့နှုတ်ကပတ်တော်ပဲဖြစ်တယ်ဆိုလိုချင်တာကအသက်နဲ့ရင်းပြီးတော့မှရခဲ့တဲ့နှုတ်ကပတ်တော်ဖြစ်တယ်ရိုးရိုးလေးပါပဲဒီနေ့ကျွန်တော်တို့တမန်ကျမ်းစာအုပ်ဖွင့်လိုက်တဲ့အခါမှာနှုတ်ကပတ်တော်တွေအများကြီးရှိတယ်ကိုယ်နဲ့တိုက်ဆိုင်တာလည်းရှိတယ်မတိုက်ဆိုင်တာလည်းရှိတယ်ပေါ့အမျိုးမျိုးပေါ့နော်ဒါမဲ့ကျွန်တော်တို့ကတော့ဒီမှာရှိတဲ့ယုံကြည်သူတွေအတွက်တအားယိုးတဲ့နှုတ်ကပတ်တော်ဖြစ်ပေမဲ့ကျွန်တော်တို့ကတော့ကျွန်တော်အသက်နဲ့ရင်းပြီးတော့ဖခင်ကျွန်တော်ကိုပြောတဲ့နှုတ်ကပတ်တော်ဖြစ်တယ်ဒီနှုတ်ကပတ်တော်ကကျွန်တော်ရောက်တဲ့နေရာမှာဒီနှုတ်ကပတ်တော်နဲ့ကျွန်တော်တက်တည်ခံမယ်ခွန်အားပေးမယ်လို့ကျွန်တော်ဖ
ဖယားကိုကတိသစ္စာပြုထားတဲ့အကြောင်းဒီနေ့ဒီနေရာမှာပေါ့နော်ပြောလာတဲ့အခါမှာကျွန်တော်ဒီနှစ်ခွတော့ပဲဝေငှအခြေပြုပြီးဝေငှတသက်ခံမှာဖြစ်တယ်ရိုးရိုးရှင်းရှင်းလေးပါပဲအဲ့တော့အတင်းတော်နဲ့ခွေပြုတဲ့ကျွန်တော်တို့ဝိညာဉ်ပါခင်နေအတင်းသူအတင်းသားတွေအရောက်စီတိုင်းကိုလည်းကျေးဇူးတင်တယ်လို့ပြောကျင်တယ်လို့အချိန်တိုင်းအတွက်ဆက်ကဆုတောင်းကြရအောင်ဘုရားသခင်ကိုတော့ကျေးဇူးတင်တယ်ဖေဒီနေ့ပို့ဆောင်ပေးတဲ့အချိန်တိုင်းအတွက်ကျေးဇူးတော်ချီးမွမ်းတယ်လို့ဘုရားရှင်ကိုတော့ပို့ဆောင်ပေးတဲ့တာရင်ပြည့်အကြီးငယ်အတွက်လည်းကျေးဇူးတော်ချီးမွမ်းပါတယ်ကျေးဇူးတွေတင်တယ်ဘုရားရှင်သူတို့အသက်တာမှာတကယ်ပဲနှုတ်ကပါတော့အားဖြစ်တဆီချိုးပြောင်းလဲပြီးတော့သက်တာမှာကိုယ်တော်ဘုံတော်ထင်ရှားတော်သားရီသမီးတွေဖြစ်ရဖို့မဆပါဒါကိုလည်းကြီးစွာတဲ့ပိတ်သိမ့်တဲ့အတုံးပြုပါယေရှုဖျားနာမနဲ့ဆုတောင်းဆက်ကပ်ပါတယ်ဖျားအာမင်နှုတ်ကတော်ကတော့တစ်ကော73ဖြစ်ပါတယ်တစ်ကော73ဖြစ်ပါတယ်ယခုတွင်ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ချင်းဤသုံးပါတည်လျက်ရှိဤသုံးပါတို့တွင်ချစ်ချင်းမေတ္တာသည်အမြတ်ဆုံးဖြစ်တည်ကျွန်တော်ကဆေးရုံကိုအရေးပေါ်ရောက်သွားတဲ့အခါကျွန်တော်လေးရက်တတိလက်နေလဲတတိပြန်ရတဲ့အခါမှာဒီကိုလုံးကျွန်တော်ကိုတုံ့နှောင်ထားတာပေါ့နော်ဒီကိုလုံးလက်ထိတ်ခတ်ထားလက်ထိတ်ခြေထိတ်ခတ်ထားတာပါဇာတိအကုန်ပိတ်တပါညာပေါ့ဆေးရုံအတွေ့အကြုံပထမဆုံးအတွေ့အကြုံဘာမှသိသတိရတဲ့အခါမှာဘောကမိချောင်းပဲမြင်တယ်မျက်နှာချက်ပဲမြင်တယ်ဘယ်ချိန်ရှိလို့ဘယ်ချိန်ဘယ်နေရကြာလို့ဘယ်နေရကြာမှလည်းမသိအဲ့တော့သတိရတဲ့အခါထုံးစံတိုင်းပေါ့ကျွန်တော်တို့ယုံကြည်သူဖြစ်တော့ဆုတောင်းတယ်ပေါ့ဘုရားနဲ့စကားပြောတယ်အမှကျွန်တော်တို့အဲ့ဒီချိန်မှာစံစာဘူးလည်းမရှိဘူးဖုံးလည်းမရှိဘူးရှိလည်းဖတ်လို့မရအောင်သူကပက်လက်ပဲထားတာလဲလှိမ့်လို့မရအောင်လှုပ်လည်းလဲမရအောင်အဲ့တော့နှုတ်ကပတော်ကိုဆင်ခြင်းနဲ့ဖယားကိုဖယားကိုခေါ်တာပေါ့လူရင်းပြောရင်ဖယားကိုခေါ်တာပေါ့ဖယားဘာပြောမလဲပေါ့ကျွန်တော်တောင်းတာကဖယားကိုကျွန်တော်ပြောတာကတော့ကျွန်တော်လူချင်းနဲ့နှုတ်ကပတော်ကအနာရောဂါငြိမ်းပြီးငြိမ်းစေပြီးပေါ့လွတ်မြောက်ခွေပေးပြီးဒါမျိုးတွေပေါ့ဒီလိုနှုတ်ကပတော်ကိုလူချင်းတာဒါပေမဲ့ဖယားကဒါပဲပြောတာယခုတွင်ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းဤသုံးပါးတည်လျက်ရှိချစ်ခြင်းမေတ္တာသည်အမြတ်ဆုံးဖြစ်တယ်ကျွန်တော်လိုချင်တာကကျွန်တော်အနာရောဂါငြိမ်းဖို့ကျွန်တော်ကိုထောင်မဖို့ကျွန်တော်ကိုကူမဖို့နှုတ်ကပတော်ကျွန်တော်လိုချင်တာဒါပေမဲ့ဘုရားကဒီနှုတ်ကပတော်ပဲပေးတယ်ကျွန်တော်နားမလည်ဘူးဟုတ်လားဒီနှုတ်ကပတော်ကကျွန်တော်အဲ့မှာဆင်ခြင်တယ်တကယ်ကျွန်တော်တို့ယုံကြည်သူတွေရဲ့ဖောင်ဒေးရှင်းဖြစ်တယ်ပေါ့နော်ယုံကြည်ခြင်းဆိုတာကျွန်တော်ကမယုံကြည်လို့တိုင်းဝိုင်းကကျွန်တော်ကမိတပားမျိုးသားကနေကျွန်တော်တို့ကျွန်တော်ကဒီဘက်ကိုပြောင်းလဲလာတဲ့သူဖြစ်တယ်တမမိတ်ဆွေကနေပြောင်းလဲလာတဲ့သူဖြစ်တဲ့အခါပထမဆုံးအသိန်းတော်ကိုရောက်တော့ကျွန်တော်တို့ပထမဆုံးကြားတဲ့စကားလုံးကယုံကြည်ခြင်းပဲဖြစ်တယ်ဒီစကားလုံးပဲဖြစ်တယ်ယုံကြည်ခြင်းပဲဖြစ်တယ်ပြောချင်တာကဒီစကားလုံးနဲ့ကျွန်တော်လည်းမစိမ့်ဘူး15နှစ်16နှစ်19နှစ်ခရိယာတက်တာသွားတဲ့အခါမှာမစိမ့်ဘူးပေါ့ကိုယ်ကိုယ်တိုင်ကလည်းအမှုတော်ဆောင်ဖြစ်တဲ့အခါမှာဒီစကလုံးကလုံးဝမစိမ့်ဘူးရိုးရှင်းရှင်းလေးပဲဖြစ်တယ်။ဒါပေမဲ့ဘုရားကကျွန်တော်အဲ့လိုမျိုးအရေးပေါ်စိတ်ယုံမှရှိနေတဲ့ချိန်ဟာလားငွေကြေးလည်းအများကြီးလိုအပ်တယ်။ကျွန်တော်စိတ်ယုံဝင်သွားတဲ့ချိန်ကနော်ဟိုစိတ်ယုံက international စိတ်ယုံတမီးတွေကတပို့ဝင်သွားတဲ့ချိန်မှာကျွန်တော်ဘဏ်ကောက်မှာငွေ3000ပဲရှိတယ်။လုံးဝမဖြစ်နိုင်ဘူး။အဲ့ဒီဆေးရုံကကျွန်တော်ပြန်ထွက်လာရင်လုံးဝကျွန်တော်ဘယ်နဲ့ကြာမှလည်းမသိဘူးဒီငွေ3000နဲ့လုံးဝမဖြစ်နိုင်ဘူးဆိုတော့ကျွန်တော်သိတယ်ကျွန်တော်အဲ့ဒီငွေ3000နဲ့ပဲကျွန်တော်ဗန်ကတ်မပေးပြီးကျွန်တော်ဝင်သွားတာဆိုတော့ဘုရားကကျွန်တော်ပြန်လဲသတိရတဲ့အခါမှာဒီနှုတ်ကပတော်ပဲပေးတယ်အဲ့တော့ကျွန်တော်နားမလဲဘူးဒါပေမဲ့ရိုးရှင်းရှင်းလေးပဲဖြစ်တယ်အခြေခံပဲဖြစ်တယ်အဲ့တော့ကျွန်တော်တို့ယုံကြည်သူတွေကကျွန်တော်ဒီမှာရှိတဲ့ညီကိုမောင်နှမတွေတန်းငယ်သမီးငယ်တွေတူတူမတွေပြောကျင်တယ်ကျွန်တော်တို့တခါတလေမှဘလို့ပြောမယ်အဆီတွေအများကြီးကြော်သွားတာလေးရှိတယ်အဆီတွေကြော်တတ်တယ်ကျွန်တော်အောက်ခြေခိုင်ဖို့လိုတယ်ဒ
ဒီ young ချင်းမျှော်လေးချင်းချစ်ချင်းဆိုတဲ့စကားလုံးတော့ကျွန်တော်တို့အတအားယိုးချင်ယိုးလိမ့်မယ်ယိုးရှင်းပါတယ်ကျွန်တော်ကြားဘူးနေကြတဲ့ဟုတ်တယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီအခြေခံကျွန်တော်ကိုအဲ့ဒီစေးရုံမှာကျွန်တော်ပက်လက်ဖြစ်နေတဲ့အချိန်မှာစေးရုံမှာအဲ့လိုမျိုးဖြစ်နေတဲ့အချိန်မှာဘာကြောက်ဒီနှုတ်ကွက်တော်ပေးရတာလဲကျွန်တော်အဲ့ဒီအချိန်မှာအချိန်နဲ့ရတဲ့အခါမှာကျွန်တော်ဘယ်လိ
ရင်ထဲမှာကျွန်တော်နှလုံးသားထဲမှာဒါပဲတဝဲလေလေတဝဲလေလေတဝဲလေလေဖြစ်နေတယ်။အဲ့တော့ဆင်ခြင်မှုအချိန်တွေအများကြီးရရှိသွားတယ်။အဲ့တော့ကျွန်တော်ပြောချင်တာကဒီနေ့ယုံကြည်ခြင်းလို့ပြောတဲ့အခါမှာကျွန်တော်တို့ယုံကြည်တာယုံလို့မရပါဘူး။ဖျားစကားကလွဲပြီးကျွန်တော်တို့အခြားရာယုံရင်ကျွန်တော်တို့ကိုကျိုးနေမှဖြစ်တယ်။ဘာကြောင့်ဆိုတော့လူစကားရှိတယ်။ဟာလားအချင်းချင်းကျွန်တော်တို့ဒါကြောင့်ကျွန်တော်တို့စဉ်းစားကြည့်ပါ။ဘာကြောင့်ကျွန်တော်တို့အလုပ်ငန်းကိစ္စတထင်းနဲ့အလုပ်ရှင်နဲ့လုပ်သမားဒါမှမဟုတ်ရဲ့အလုပ်ရှင်ချင်းချင်းဘာကြောင့်စာချုပ်တွေချုပ်ကြရတာလဲ။နှုတ်တရားစာတလုံးလို့ပြောတယ်။စာချုပ်တွေဘာကြောင့်ချုပ်ရတာလဲ။မယုံလို့ကျွန်တော်လူချင်းချင်းကိုမယုံကြလို့မယုံကြည်ကြလို့စာချုပ်တွေချုပ်ကြရတာ။အဲ့တော့ယုံကြည်ခြင်းကအဓိကကြတယ်ကျွန်တော်လူချင်းချင်းဘလို့မှယုံစရာအကြောင်းမရှိယုံလို့လည်းမရလူကဆင်းလဲတယ်လို့ပြောတယ်လေလူရဲ့စိတ်နှလုံးကဆင်းလဲတယ်လို့ပြောတာယုံလို့မရဖះစကားလွဲပြီးတရားအပြည့်ယုံလို့ရတာယုံလို့မရဖះစကားတရားအပြည့်ပဲဖះကတစ္ဆာရှိတယ်လုံးဝမလိမ့်ဘူးဒီအခြေခံကိုကျွန်တော်သိဖို့လိုတယ်ကျွန်တော်လူမှုအတိုင်းဝိုင်းလူမှုပတ်ဝန်းကျင်မှာကျွန်တော်ပေါင်းတင်ဆက်ဆံသွားတာလူချင်းချင်းကတော့ကျွန်တော်တို့ကျွန်တော်ဆိုလို့ဂျင်နာကမပေါင်းလို့လည်းမရအောင်မသိလို့လည်းမရအောင်ဟာလားပတ်သက်ဆက်နွယ်နေရမှာပဲသို့တော့လူကစိတ်မချရဘူးလို့ကျွန်တော်ပြောချင်တာစိတ်မချရအောင်အစိတ်ချရလုံးကဖျားပဲဖြစ်တယ်အာမင်ကျွန်တော်ဒါကိုပြောချင်တာအစိတ်ချရဆုံးကဖျားပဲဖြစ်တယ်ကျွန်တော်အသက်အရွယ်ကျွန်တော်ဖြတ်သန်းခဲ့တဲ့အတွေ့အကြုံကျွန်တော်အဖြေရတာကဖျားပဲစိတ်ချလို့ရတယ်အဲ့တော့ဒီမှာရှိတဲ့ညကိုမှမနေကျွန်တော်ပြောချင်တယ်အဲ့တော့စိတ်မချရတဲ့လူစကားတွေကိုကျွန်တော်တို့ကတွားပြီးတော့မှဆွဲလန်းနေဖို့မဟုတ်ဘူးတခါဒီမှာကျွန်တော်သိပါတယ်ဒီခေတ်မှာဖုန်းထဲမှာရှိမယ်မျိုးမျိုးပေါ့နော်တအားအပြောကောင်းတာအများကြီးပေါ့အများကြီးလူတွေရဲ့မာယာပရိရဲ့လောကထဲမှာကျွန်တော်တို့ကတအားရှုပ်ထွေးနေတဲ့အရာတွေအများကြီးရှိတယ်ကျွန်တော်အဲ့ဒါတွေကိုနားလည်ဖို့အဲ့ဒါကိုကျွန်တော်ကြော်ဖြတ်ဖို့ကကျွန်တော်တို့ဒီနှုတ်ကပတ်တော်နဲ့တွားမှဖြစ်မယ်အဲ့တော့ကျွန်တော်ကနှုတ်ကပတ်တော်ကိုပဲယုံကြည်ဖို့ကျွန်တော်ဒီနေ့ပြောချင်တယ်နှုတ်ကပတ်တော်ကိုပဲဆွဲလန်းနေဖို့ကျွန်တော်ပြောချင်တာဖြစ်တယ်ဖခင်ကကျွန်တော်ကိုပြောတာအဲ့ဒီအချိန်မှာကျွန်တော်ကဘဒုအားကိုးစရာရှိတယ်စေယုံရောက်သွားတော့ပက်လက်ငွေကျွန်တော်သိတာကကျွန်တော်သိရတာငါ့မှာငွေ3,000ပဲရှိတယ်ငါမိသားစုဘလို့တိုင်ပတ်နေပြီလဲမသိဘူးအပြင်မှာပေါ့သူတို့ဘလို့ဖြစ်နေကြလဲမသိဘူးဟုတ်လားကျွန်တော်လည်းကျွန်တော်အပူနဲ့ကျွန်တော်ပေါ့မပူပင်ဘူးဆိုတာမရှိဘူးသို့တော့ကျွန်တော်ဖခင်ကကျွန်တော်ဒါပဲပြောတယ်ဒါပဲပြောတယ်ယခုတွင်ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းယခုတွင်လို့ပြောတာအာမင်ယခုတွင်လို့ပြောတဲ့အခါမှာကျွန်တော်ထက်ကမေးတယ်ဒါပဲပြောတယ်ပြောချင်တာကသူ့ကိုယုံဖို့ပဲသူပြောချင်တာဖြစ်တယ်အာမင်သူ့ကိုယုံဖို့ပဲသူပြောချင်တယ်ကျွန်တော်ကလူတွေကိုရှောက်ယုံနေတယ်စိတ်ယုံမှာပက်လက်ကိုယ့်ကိုယ်လည်းကိုယ်မတတ်နိုင်တော့ဘူးဒါမဲ့ငါရဲ့ဆေးဖို့ဘယ်သူပေးမလဲဘယ်သူပေးမလဲဘယ်လိုလုပ်ဖြည့်ရှင်းကြမလဲပူပင်တော့ကရှိတယ်မရှိတာမဟုတ်ဘူးဘာကြောင့်လဲဆိုတော့ကိုပြဿနာကိုတည်တယ်ဟာလားဆေးရုံမှာရောက်ပြီးတော့မှငိမ့်ချမ်းနေတဲ့လူဆိုတာမရှိပါဘူးဝေဒနာကတစ်ဖက်ဒီမှာရေကငတ်လက်ချောင်းက6ကပဲသူတို့ကရေတွေဖြတ်ထားတာရေဖြတ်တော့လက်ချောင်းက6ကနေပြီးတော့ရေကငတ်ဒီမှာနှခမ်းတွေအကုန်လုံးကွာကြဆိုတော့တတိယတယ်တတိကြီးနဲ့ရာဇရုတို့လည်းတတိယတယ်တကယ်ရှိတယ်เนาะတကယ်ရှိတာအဲ့မှာကျွန်တော်တတိယတတိကြီးနဲ့ရာဇရုတကယ်တတိယတယ်ចမ်းစာအတွေးတွေကဟိုရောက်လိုက်ဒီရောက်လိုက်ပေါ့เนาะအဲ့တော့ကျွန်တော်ပြောချင်တာကအဲ့ဒီချိန်မှာကျွန်တော်လူနေတာကကျွန်တော်ចမ်းမှခြင်းဒီចမ်းမှခြင်းရဲ့အရှင်ကတတ်နိုင်တယ်ဒါပေမဲ့ဖခင်ကဘာကြောင့်ကျွန်တော်ကိုဈေးုံပို့လိုက်ရတာလဲဘာကြောင့်သူ့တကူတော်နဲ့ကျွန်တော်ကိုပျောက်ကင်းခွင့်မပေးတာလဲကျွန်တော်မဆုတောင်းတာလည်းမဟုတ်ဘူးတို့တော့ဖခင်အကြံစီကိုကျွန်တော်မသိဘူးဖခင်ကကျွန်တော်ကိုဆေးရုံမှာပို့ပြီးတော့မှအ
Ala, tua tu ni tu ha ne, ceno ku cama jen, siawan ni atau piu piu ramah cama jen pilih payah pilih, ame? Ceno lojina ada khadri itu guru, letui wa siari letin sultan banyak wa no, ceno lojina temu payah ka, piensin pilih ka temu. Ama ceno lo payah ne tak aceh ya, tau siapa tuja piora ceno mami le, tu kopi ne siung ya wara tak aceh mai ne lo piora, ceno nama lewu. Jono yang mana jono tu pobi tu bawa power. Oh tu tu pula sekarang ni jono jahre. Tapi cuma pula jono payah ni. Tapi nampu tu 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 bawa no. Elu acih ni jauh. Atau di ni jono pula jono kat di jono lo yoji jengga. Oh tambahkan siangga yoji tu tiaw ni nen. Oh naik wala sekalung pula. Amiran jahre ni jahre sekalung pula. Dah mana tapi ye jire. Jono lo berdua yau ni dah le. Di ni jono mizin ni mizonga jono lo berdua yau ni dah le. Jono payah jauh la le. Wujud dia, kuat dia, jangsa pada, nak buat apa? Jangan lu jangan ayah dia. Tapi memang lara lani dah, jangan lu berduku jauh ni dah le. Kali macam jangan lu jauh na luai ni dah le, lu dia gua jauh ni dah le, di sini dah le. Aro lu dia kan, yang nombi sama caya bulu jangan pujian le. Aro longgan ni bawa tong sega, pihpih ni tak khusyir le. Air cai macam jangan lu tayong mewah dia. Aroh, hodong aja, jono lo gulung yole, nyaman dengan hari, time mana sih dia? Toto risa siapa bawa? Amnya apa sih jono lo, game bine, mobil ne, ga duri ga, time gua lari kama, adika, amnya apa sih bama, lo lo jalan soyeno, roba jama, roba si cicara, pole mesih, ada sale polo meyam, line no apa jawa? Eh, tani caro jono lo ne ga, mon bo, jono lo mon lumiu soro, adi ma. Orangnya lu dia juga mau mula dia juga time untuk terlalu. Tahunan time mau roba si cipta apa tu piao tu ada, tu piao ada sen ni laut jalan. Tu ye, tu target ni, tu seni ni tu seni ya tu taga tahun ni lini ngan ni kelih apa tayau jari target seni ni tu time untuk terlalu. Guru mau penghal lama lalu mian lah guru mau paman mesir lah. Aro seni piawa ni, ini orang le ngupu dah le mesiu, sahir dah le mesiu, pompiu dah le mesiu, tore malay ni le, setua piawa le, seni piro piawa le. Orang tongsan soyan, jono ngupu piro ngui di suzang le, balor suzang, suatu suzari gua dah bi suzar. Aro ni piawa le, seni piro piawa le, piawa nyabai yau. Nyabai yau le, jono mo ini ya, si dan si ini pi le dekam mesiu. Takama aji mesiu, jangan lu mau ini ya. Ini waktu tetua tu, ini waktu tetua lah. Tetua lah, ni aje ni pilih no. Jodoh ni terima polu yang aje ni ni mau tu jauh tu lah. Ho jauh tu, ini ada mah, cina ada mah, tu puji. Alor ini pion ni cina lau jauh lah. Tu main mana, kau ni dia ni, tak kira ni aida tu tui. Tui lah dora tak atuan. Dora tak atuh biro, mibu jang tu eng tu tiri, lepas ni yang fathara tu tiri, mibu jang tu biro mana dah jauh biro mana payen bayar, ni awal long payen lah. Tapi kalau tu tane tu seni, tu tayi pih ne tu eng ne tu seni ne. Senarai, mesin ne mienau mah jauh lu mah, jono pujian aga mesin ne mienau mah, mah mah hobi lu pujian lah. Aro jono lo nane cara ayah ga belu lo aman pihai malah. Tine jono lo nane cara ayah esih deh. Mesti mene, mesti ne mene mene esih deh. Mesti ne mene mene awam malah. So lo kaji ga jono pujina ta priya mian, maya mian. Aro jono lo mesti ne mene, jono nane cara sura hari ulama jono lo yunu maya busuye. Jono lo belu lo lo kaji ma atasine kama secha ayah malah. Adikalau ama ganja pinai naga payasa kahwe je deh, ame? Jono dini pujo naga payasa kahwe ama ganja pinai naga. Payasa kahgu jono lo jabu lure, jabi yombu le lure, yombi lo lain shaubu le lure. Di tongcepe, tercua jale, tercua macau, tercua jabi macau, tercua yone, tercua yombi lain shaubu, tercua lain macau. Airi poma be, payane tuala de. Tiaw ni tiaw mesti dulu. Di bawah mah banyak kuasa. Tapi khusus yang kucing ni, pelajar sekarang macam jadi. Ni bau ni sesi ni, pelajar orang lain, pelajar sekarang macam jadi.
ဒီလိုအခြေအနေတွေရှိတယ်ဝမ်းနည်းစရာကောင်းတယ်အဲ့တော့ကျွန်တော်ပြောချင်တာဖခင်ကကျွန်တော်တို့ကိုမကြားစေတာလားကျွန်တော်တို့ကပဲတခြားအတန်နဲ့ရှုပ်နေတာလားဖခင်အတန်ကတိုးလို့လားကျွန်တော်တို့ပဲတခြားအတန်နဲ့ရှုပ်ထွေးနေတာလားကိုယ့်ကိုယ်ပြန်ပြီးတော့မှစဉ်းစားဖို့လိုတယ်ကျွန်တော်ဒီနေ့ပါပြောချင်တယ်ဆိုကျွန်တော်တို့အသက်သမျှရေးကြီးတဲ့အရာကဖခင်စကားပဲဖြစ်တယ်အာမင်အဲ့ဒီဖခင်စကားကိုကျွန်တော်တို့ကကြားဖို့လိုတယ်ကြားတတ်ဖို့လိုတယ်ကြားဖို့လဲကျွန်တော်တို့ကနှုတ်ကပတ်တော်လေးကိုအမြဲတမ်းလေ့လာဖတ်ရှုရင်ကြားကိုကြားသွားမှာဖခင်နဲ့ကျွန်တော်တို့မိသားရရှိရင်ဖခင်စကားကြားကိုကြားသွားမယ်အဲ့တော့ဒီနေ့ကျွန်တော်ကပြောတော့ပဲယုံကြည်ခြင်းရဲ့အခြေခံကကျွန်တော်တို့အလုံးကျွန်တော်တို့ယုံကြည်သူရဲ့အခြေခံကယုံကြည်ခြင်းပဲဖြစ်တယ်အဲ့တော့ယုံကြည်ခြင်းလို့ပြောတဲ့အခါမှာကျွန်တော်တို့ဘုဒ္ဓကိုအပြန်ဟန်အကြောင်းမပြောဘဲနဲ့နေလို့မရအောင်အပြန်ကသူ့ကိုဖခင်ကကဘာဦးဘယ်လောက်မှလဲကဘာဦးစနစ်ကဘာဦးစနစ်ကနေပြီးတော့မှစနစ်တက်ပေါ့နော်အဲ့ကနေပြီးတော့မှကဘာဦးစနစ်ကနေဖခင်ကသူ့ကိုဆွဲထုတ်ခဲ့သူဖခင်အတန်ကြားတယ်တကယ်တော့ तू ကမယုံကြည်သူအပြန်ဟာမယုံကြည်သူ तू ကဖခင်အတန်ကြားတယ်သူ့ကိုအဲ့ကနေဆွဲထုတ်ခဲ့ရွှေမျိုးပေါက်ဖော်ကနေထွက်တယ်ငါပြက်လာတော့ပြီလို့သွားတယ် तू ဖခင်အတန်ကြားတယ်မယုံကြည်သူပဲ तू ဒီနေ့ကျွန်တော်တို့လည်းဒီလိုပဲကျွန်တော်တို့ကမယုံကြည်သူတွေဖြစ်တယ်ဟုတ်လားဖခင်အတန်ကြားတာကြားလို့ကျွန်တော်တို့ထွက်လာတာဖြစ်တယ်နော်ရွှေမျိုးပေါက်ဖော်ကထွက်လို့ပြောတော့ကိုမိသားစုတစုပဲရှိတယ်ကျွန်တော်အတိုင်းဝိုင်းမှာနော်အဲ့ကနေထွက်တာအဲ့တော့ကျွန်တော်တို့တွေကဖခင်အတန်ကြားပြီးတော့မှယုံကြည်ခြင်းနဲ့ထွက်လာတာဖြစ်တယ်အပြန်ကလည်းဖခင်အတန်ကြားပြီးတော့မှယုံကြည်ခြင်းနဲ့ထွက်လာတာဖြစ်တယ်ဖခင်ပြတဲ့ပြည်ကိုသူသွားတယ်လမ်းမှာတောက်လျှောက်ကျွန်တော်တို့တိတဲ့အတိုင်းမှာသူကပါလေရောက်တဲ့နေရာမှာရစ်ပရင်တဲတယ်ဘူးပြုတ်ကိုကိုွယ်တာပေါ့ဗျာဖခင်နဲ့မိသားရဖွဲ့တယ်ကျွန်တော်ခရိယန်ရဲ့ထုံးစံပဲရောက်တဲ့နေရာမှာဖခင်ကြောင်းသွားတယ်ဖခင်ကြောင်းသွားတယ်ဘူးပြုတ်ကိုကိုွယ်တယ်ကျွန်တော်ယုံကြည်သူတွေရဲ့သဘောတဘာဝပဲဒါပေမဲ့တွိုင်းရင်တွိုင်းရင်တွိုင်းရင်နဲ့ဖခင်ပို့တဲ့ခန္ဓာပြည်ကိုတော့ရောက်သွားတယ်ဒါဂရိတော်နဲ့ဆက်ဆိုင်တဲ့ဂရိတော်ဖခင်ပေးတဲ့ပြည်ပဲအဲ့ဒီပြီးတော့ရောက်သွားတယ်ရောက်သွားပြီးတော့ဟိုရောက်တော့ဘာဖြစ်လဲအစာကြီးစားခေါင်းပါပြောချင်တာကစီပွားရေးမကောင်းဖခင်ပို့တယ်ဟုတ်တယ်သွားတယ်ရောက်တယ်ဒါပေမဲ့ဘာဖြစ်လဲအဆင်မပြေဘူးအဆင်မပြေတဲ့အခါမှာ तू ကဘာဖြစ်လဲတဆယ်ရောက်တဲ့အခါမှာအကုတ်တူပြည်ကိုလှည့်သွားတာအဲ့မှာတစ်ချက်လေးကျွန်တော်ဖတ်ပြချင်တယ်ကဘာဦးစနစ်တဆယ်ထို့နောက်ခန္ဓာပြင်၌အစာခေါင်းမခြင်းဖြစ်၏အလွန်အစာခေါင်းမသောကြောင့်အပြန်သည်အကုတ်တပြည်၌တဲကိုခြင်းကသွားလေအဲ့တော့ဒီအကုတ်ဒီခန္ဓာပြည်ကဖရာသူသူ့ကိုဂတိတော်နဲ့ပေးတဲ့ပြည်ဖြစ်တယ်သူရောက်သွားတယ်ရောက်ပြီဒါပေမဲ့အစာခေါင်းပါတဲ့အခါမှာသူဖယားကုန်မမေးတော့ဘူးသူ့သဘောနဲ့သူဆုံးဖြတ်ပြီးတော့မှသူကအကုတ်တပြည်ကိုသွားလိုက်တာဘာကြောင့်လဲဆိုတော့အဲ့ဒီအစာကြီးစားအဲ့ဒီဒီခက်စကားနဲ့ပြောရင်တော့လုပ်ငန်းကံကံအဆင်မပြေဘူးပေါ့အဆင်မပြေလို့ထွက်သွားတာပေါ့အလုံးတည်တဲ့အတိုင်းပဲနောက်ပိုင်းဘာတွေဖြစ်တာလဲဟာလာသူလိုချင်တဲ့အစားအသောက်သူလိုချင်တဲ့ဥစ္စာပြည့်စုံတော့ရသွားတယ်သို့တော့သူဘာထားရခဲ့တယ်ကြုံမဘာထားရခဲ့တယ်ကြုံမအစ်စ်ပါခဲ့အဲ့ဒီကြုံမကြောင့်ဒီနေ့ကဘာကြီးရဲ့ကဘာသမိုင်းကဒီနေ့ကျွန်တော်တို့မငြိမ်းမချမ်းပဲနဲ့စစ်တွေဖြစ်နေတာဒီနေ့အာရကဘာနဲ့အစ္စရေးနဲ့ဖြစ်နေတဲ့အခြေအနေဟာလာဒီနေ့စီရေးစီရဒီနေ့ကျွန်တော်တို့ကြားနေရတဲ့စီရေးစီရကဒီသမိုင်းပဲဖြစ်တယ်အပြန်ဟန်ကအီဂျစ်ပြည်ကိုတွားလိုက်တော့ကြောက်ဖြစ်တယ်။အစာရခေါင်းမလို့တွားလိုက်တော့ကြောက်ဖြစ်တယ်။အဲ့တော့ဒီနေ့ကျွန်တော်ကြုံတွေ့ရတဲ့ပြဿနာနိုင်ငံရေးဒီနေ့ပဏိပက္ခကပနိုင်ငံရေးပဏိပက္ခကဒီကဈေးမြစ်ပဲဖြစ်တယ်။အဲ့တော့ကျွန်တော်ဗာပြောချင်တယ်ဆိုတော့ဖခင်ကသူ့ကိုဟာဂရိတော်နဲ့ခေါ်ထုတ်ပြီးတော့မှဟာလား
ောင်းကြီးပေးမယ်ပါညာဆိုတဲ့ဂရုတော်နဲ့ခေါ်တော့ပြီးခန္ဓာပြည်ကိုပို့ဆောင်လို့ခန္ဓာပြည်ကိုရောက်ပြီးဒါပေမဲ့ तू ကစာဝတ်နေရေးမပြည့်လဲတဲ့အခါမှာ तू ကသူ့သဘောနဲ့ तू သွားခြင်းတဲ့နေရာအစဉ်ပြေမယ်ထင်တဲ့အကုတ်တုပြည်ကို तू သွားတယ်အစဉ်ပြေမယ်ထင်တဲ့အကုတ်တုပြည်ကျွန်တော်ပြောတဲ့စကားဒါပေမဲ့ဟိုရောက်တဲ့အခါမှာပထမအဆုံး तू ပူပန်ရတာက तू တင်မာတော့ကြောက်တယ်ငြိမ်သက်ခြင်းတွေပျောက်တယ်တင်မာကြောက်နောက်ဆုံးဘာဖြစ်လဲဆိုတော့သူ့မယားတော်မှဟာလာဘယင်ကဟောတဲ့တော်ကောက်တယ်ကောက်ပြီးသွားတာဒီခေတ်စကားနဲ့ပြောရင်ဘယင်ကမှားသွားတာပေါ့အဲ့တော့ပြောချင်တာကသမင်းငတ်မှကြောက်တာမယားကသူများမှားသွားရောတဖက်ကအစဉ်ပြေပေမဲ့တဖက်မှာကျွန်တော်တို့မမြင်နိုင်တဲ့ပြဿနာတွေရှိတယ်ဘာကြောင့်ဖယားမပို့တဲ့နေရာဖြစ်တယ်အဲ့ကျွန်တော်ယုံကြည်သူတွေကဒီနေ့ကျွန်တော်တို့ဆင်ခြင်ရမှာကဟာလာဖရာအတန်ကိုအပြန်ကဖရာအတန်ကိုမကြားတာမဟုတ်ဘူးဖရာအတန်ကိုလည်းကြားတယ်ယုံလည်းယုံတယ်သွားတယ်သွားတယ်သို့တော်ဘာဖြစ်တယ်ဟာလာယုံကြည်ခြင်းတွေကဘာဖြစ်တယ်အစာအစာခေါင်းမတဲ့ခါမှာယုံကြည်ခြင်းတွေသူမျှော်လင့်ခြင်းတွေပြန်ပြီးတော့ပျောက်ကွယ်သွားတဲ့ခါမှာဘယ်ပြန်ပြောင်းသွားလဲဆိုရင်ဟာလာ तू ကောင်းမယ်ထင်တဲ့နေရာဟုတ်လားနှုတ်ကတော့ပြောတယ်မိမိညာကိုအမိမပြုတ်နဲ့လို့ပြောတာဟုတ်လား तू ညာကိုအမိပြုတ်ပြီးကောင်းမယ်ထင်တဲ့ညာကို तू ကသွားလိုက်တဲ့အခါအဲ့ကုတ်သူ့ပြည်ကိုသွားလိုက်တဲ့အခါမှာကောင်းပါတယ်တစ်ဖက်ကကောင်းပေမဲ့ तू လိုချင်တဲ့အစာရေစာရပေမဲ့တစ်ဖက်ကဘာဖြစ်လဲ तू မယားကို तू များမှားသွားတဲ့အခြေအနေဖြစ်သွားတာစဉ်းစားကြည့်ရင်ယောက်ျားတစ်ယောက်အနေနဲ့ဘယ်လောက်ထိခံစားရမလဲဘယ်လိုအိပ်မလဲအဲ့ဒီညာတော်တော်လေးကိုတိုင်ပတ်သွားတာမငြိမ်မသက်နဲ့ကျေးဇူးတော်ကြောင့်မယားပြန်ရတာဖះကသူ့ကိုမဆရတယ်တိုးတော့တင်ကန်းစာကတော့ကြုံမပါရခဲ့တဲ့အခါမှာဒီနေ့ကျွန်တော်တို့ကပတ်အခင်းချင်းကိုကြည့်တဲ့အခါမှာဒီပြဿနာပဲတင်ကန်းစာတွေကျွန်တော်ယူစရာတွေအများကြီးတယ်ဘာကြောင့်အပြန်ဟာအဲ့လိုဖြစ်တာလဲသူကယုံကြည်ခြင်းမရှိတော့လားရှိပါတယ်ကျွန်တော်ယုံကြည်သူတွေလည်းဟာလာယုံကြည်သူဆိုတဲ့အမည်နာမယုံကြည်ခြင်းရှိတော့သူပဲယုံကြည်ခြင်းရှိပါတယ်တိုးတော့လဲဟာလာကျွန်တော်တို့ဒုက္ခနဲ့ကြုံတဲ့အခါနော်အလုတ်ကင်ခက်ခဲနဲ့ကြုံတဲ့အခါမှာကျွန်တော်ရိမ့်ရိုင်သွားတယ်တချို့ဆိုဖះเจ้าပျောက်သွားရောဖះเจ้าပျောက်သွားလားအလုတ်เจ้าအခုရွှေ့လိုက်ဒီရွှေ့လိုက်ဒီရွှေ့လိုက်ဟိုရွှေ့လိုက်နဲ့ဟာအဲ့ဒီအဲ့ဒီစောင်းဝင်ရေးပြဿနာနဲ့ပဲတိုင်ပန်းနေပြီးတော့ဖះเจ้าနဲ့ဝေသွားတာတွေအများကြီးရှိတယ်အပြန်ပြဿနာလည်းဒီတိုင်းပဲပြောချင်တာရေယုံကြည်ခြင်းရိမ့်ရိုင်သွားတာပျော်လစ်ကြည့်တယ်ရှုံရှုံသွားပါရမတော့စင်ဖမ်းမဲ့ကြားဖမ်းမှာပဲကျွန်တော်ယုံကြည်သူတွေဖြစ်တတ်တယ်စင်ဖမ်းမယ်ကြားဖမ်းမယ်ပဲနောက်ပိုင်းတဖြည်းဖြည်းဖြည်းရိမ့်ရိုင်သွားပြီးတော့မှလန့်ချော်သွားတာလေးအများကြီးရှိတယ်အပြန်ဟန်လဲချော်သွားတယ်ချော်သွားတယ်ဘာကြောင့်လဲဆိုရင်ကျွန်တော်တို့ဒါတွေကစိတ်တက်ကြစရာတော့မဟုတ်ဘူးဒါတော့ဘယ်လိုပြောမလဲကျွန်တော်တို့ယုံကြည်သူခရိယာတက်တာရှောက်လန်းတဲ့အခါမှာလမ်းမှာကြုံတွေ့ရတဲ့အခက်ခဲကဟာလာကျွန်တော်ဘဝတစ်ခွေမှာကြုံတွေ့ရတဲ့အခက်ခဲကကျွန်တော်တို့အတွက်တင်ငန်းစာယူစရာတွေအများရှိတယ်ဖះကကျွန်တော်တို့တဖြည်းဖြည်းဖြည်းအဲ့ဒီအတွေ့အကြုံနဲ့တွန်တင်ပေးနေတာဖြစ်တယ်အဲ့တော့အပြန်က22ခဏက7 22ရောက်သွားတဲ့အခါမှာဒီလိုမဟုတ်တော့22တက်ကနေဖတ်သွားရင်ဒီလိုမဟုတ်တော့အချိန်နဲ့တမျိုးပြောင်းသွားတယ်ခဏက30 7ခဏက7 30အခုက22တက်လို့ရောက်သွားတဲ့အခါမှာဒီလိုမဟုတ်တော့ဖះကအပြန်ဟန်ရဲ့သူ့ရဲ့တဦးသီးတော်သားကိုတောင်းပြီးအဲ့ချိန်မှာအပြန်ဟန်ယုံကြည်ခြင်းကရှယ်ဖြစ်နေပြီသားကိုတောင်းတယ်ပေးတဲ့အချိန်နေရောက်နေပြီဘာမှဖះကိုစောရကမတက်ဘူးဒါပေမဲ့ကျွန်တော်စဉ်းစားတယ်အဖေတယောက်နေနဲ့ကျွန်တော်စဉ်းစားတယ် तू တဦးသီးတော်သား तू ကဘာခေါ်မလဲဆိုတော့ဂရုတော်နဲ့ဆက်ဆိုင်တဲ့သားနမိတ်လက္ခဏာနဲ့ရထားတဲ့သားဖြစ်တယ်တအားတဦးသီးတော်သားအဲ့ဒီအချိန်မှာဖះကပြန်တောင်းတဲ့အခါမှာရစ်ပူဇော်ဖို့ပြန်တောင်းတဲ့အခါမှာ तू ကသားကိုပေးဖို့ဖြစ်လာတဲ့အခါမှာရစ်ပူဇော်ဖို့သွားတဲ့အခါမှာ3ရက်ခရီးရှောက်ရတယ်။သားနဲ့အတူကြုံနှစ်ယောက်နဲ့ထင်းနေနဲ့မီးနေနဲ့သားပါတော့သွားတယ်ခရီး3ရက်ကြာတယ်။ကျွန်တော်အဲ့ဒီမှာဗာစဉ်းစားမိလဲဆိုတော့တော်တော်လေးကို तू ဖះနဲ့လက်ပန်းလုံးလိုက်ရင်ပဲ။သွားရင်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 ပေါ့။စမ်းစာမှာတော့မရေးတာဘူး။ตุน้ามะเลยเรตะล้านลงตวายินตวายินพะยาตวาไข่ในเนี่ยมาตวายินยิปปุโซโบตวายินมอริตองโกตวายินตวายินตวายิน
အဲ့ဒီတောင်းကိုတွိုင်းအဲ့ဒီအရက်ကိုတွိုင်းရင်တွိုင်းရင်နဲ့တုံးရက်ဆိုတာဖျားကိုသူစကားမပြောပဲတော့မနေဘူးမပြောပဲမနေဘူးဘာကြောက်လဲဆိုတော့ကျွန်တော်ပြောပြမယ်ကျွန်တော်ကစေးရုံမှာအဲ့လိုမျိုး10ရက်လောက်ကြာတဲ့ကရှိ6ရက်လောက်ကနင်းကမဲ့စကားပြောနေလားကိုယ့်ပြဿနာနဲ့ကိုယ်ကိုစကားပြောနေရသူလည်းမပြောပဲမနေဘူးသူ့သားကိုသူပေးရမယ်လေသူ့သားကိုရစ်ပူစော်ရမယ်လေသူ့တွက်ကရွေးချယ်စရာလမ်းမရှိဘူးဖျားကတောင်းတဲ့ခါမှာ तू ကပေးရတော့မယ်အဲ့တော့ရွေးချယ်စရာလမ်းမရှိတော့ဘူး तू ကပြောရမှာပဲပြောမှာပဲတလားလုံး तू ပြောမှာပဲရေးတော့မရေးတော့ဘူးအသေးစိတ်ဒါပေမဲ့ဖျားစီက तू ဘာအဖြေမှမရအောင်ဖျားသူ့စကားမပြောဘူးထင်တယ်ဘာမှမှတ်သားမတင်တော့ဘူးအဲ့ဒါနဲ့ तू သွားမှာပဲသွားတော့ဟိုရောက်တော့သုံးရက်ခီးရောက်တော့တောင်ပေါ်တက်တဲ့ตาနဲ့ตาနဲ့နှစ်ယောက်ပဲတက်သွားတယ်အဲ့မှာလမ်းမှာตาကမေးတယ်ကဘာဦး22ခုနှစ်မှာတွားကြစဉ်တွင်ဣဇက်သည်အဘအပြန်ဟံကိုအဘဟုခေါ်နေငါသားငါရှိ၏ဟုထူးလေ၏ဣဇက်ကလည်းမိပါ၏ထင်းလဲပါ၏ရစ်ရှို့စရာဖို့တိုးတငယ်သည်အဘမှာရှိသည်ဟုမေးနေကျွန်တော်တို့ခါနာကြားဘူးတဲ့နှုတ်ကပါတော်တွေဖြစ်တယ်ဟာလာအဲ့ဒီမှာရစ်ပူဇော်ဖို့တိုးကိုမေးတယ်မေးတဲ့ခါမှာသူပြောတဲ့စကားလေးနဆနှစ်ရှိရောက်တဲ့အခါအပြန်ဟန်ကငါသားရစ်ရှို့စရာဖို့တိုးတငယ်ကိုဖရာသခင်ဒီမိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေဖရာပြင်ဆင်လိုက်မယ်လေအာမင်ဖရာပြင်ဆင်မယ်လို့သူပြောတာတကယ်တော့ဖရာကသားကိုပူဇော်ဖို့သူ့ကိုပြောတာပြီးသားဒါပေမဲ့သူ့သားကိုသူပြောတာကဖရာအဲ့ဒီတိုးတငယ်ကိုဖះပြင်ဆင်လိုက်မယ်လို့သူပြောတာပြောချင်တာက तू ယုံကြည်ခြင်းနဲ့ပြောတာဖြစ်တယ်အာမင်ယုံကြည်ခြင်းနဲ့မွတ်ဆိုတာဖြစ်တယ်ဖះပြင်ဆင်မယ်အာမင်ခုနကျွန်တော်တို့ချီးမွမ်းတယ်ဖះတတ်နိုင်တယ်အာမင်ကျွန်တော်အသက်တာမှာဖះတတ်နိုင်တယ်အာမင်အဲ့လိုအခက်အဲ့လိုမျိုးရွေးချယ်စရာဖြစ်လာပြီးအဲ့လိုမျိုးပေါ့နောက်ဆုံးစိတ်ရောက်နေပြီး तू ပြောလိုက်တဲ့စကားကဖះပြင်ဆင်မယ်ကျွန်တော်အချိန်ဒီကျွန်တော်အဲ့ဒီဆေးရုံရောက်လာတဲ့အချိန်မှာဟာလာကျွန်တော်ကတိတယ်ကျွန်တော်ဝင်သွားတဲ့အချိန်မှာငွေ3,000ပဲနဲ့ကျွန်တော်ပေးသွားဟာလာကျွန်တော်ကဖះကျွန်တော်ကိုပြင်ဆင်ပေးလိုက်မယ်ဖះကျွန်တော်ကိုမဆပေးလိုက်မယ်လို့ကျွန်တော်ယုံကြည်တယ်အာမင်အဲ့လိုယုံကြည်ခြင်းနဲ့ကျွန်တော်ဝင်သွားတာဒါမဲ့ကျွန်တော်တတိယလာတဲ့အခါမှာဘာဖြစ်လာလဲဆိုတော့တွေးပြီသတိရတဲ့အခါမှာတွေးပြီတွေးတဲ့အခါမှာကျွန်တော်ကနှုတ်ကပတ်တော်ပဲတွေးတာနှုတ်ကပတ်တော်တွေးတဲ့အခါမှာဘုရားကဒီနှုတ်ကပတ်တော်ပဲပေးတယ်ကျွန်တော်လည်းဒီအပြန်ဟန်ကိုအဲ့ဒီမှာဆင်ဆင်ချင်မိတယ်ကျွန်တော်အချိန်တွေရတယ်နောက်ဆုံးအချိန်တွေပဲဘုရားပြင်ဆင်လိုက်မယ်အာမင်ကျွန်တော်အဲ့လိုမျိုးပဲကျွန်တော်ခွန်အားယူပြီးတော့မှကျွန်တော်ကိုကျွန်တော်နှစ်သိပ်ပြီးနေတယ်အပြင်မှာဘာတွေဖြစ်နေတာကျွန်တော်မသိဘူးဒီမှာရှိတဲ့ညကိုမှမှလည်းကျွန်တော်ပြောပြမယ်တခါတည်းမှာကျွန်တော်တို့ကတတ်နိုင်တဲ့ကျွန်တော်တို့တတ်နိုင်တဲ့အခြေအနေတွေရှိတယ်ကျွန်တော်တတ်နိုင်ရင်သိတဲ့အတိုင်းပဲဟာလာငွေကြေးခက်ခဲလာပြီးဘာဖြစ်လာရင်ဖုံးသလုံးကင်ပြီးဟိုလူကိုအကူညီတောင်းဒီလူကိုအကူညီတောင်းဒါကျွန်တော်လှုပ်လေးလှုပ်ထားပဲလှုပ်ကြတယ်ကျွန်တော်အဲ့ဒီချိန်မှာဘယ်သူ့ကိုအကူညီတောင်းရမှာလဲကျွန်တော်ကိုယ်တိုင်ကသူများလက်ထိတ်ခတ်ခြေထိတ်ခတ်ထားတယ်ခြိထားတယ်ဆေးရုံမှာပက်လက်ကျွန်တော်ဘဒုကိုမှအကူကြီးတောင်းလို့ရတဲ့အချိန်နေမဟုတ်ဘူးလုံးဝကိုမျှော်လင့်ချက်မရှိတဲ့အချိန်နေဂူကြီးချင်းနဲ့ပတ်သက်ပြီးတော့ဆရာဝန်လက်ထဲမှာဆိုတော့ကျမရေးကကောင်းချင်ကောင်းသွားလိမ့်မယ်သို့တော့ငွေရေးချေးပြဿနာမှာကျွန်တော်မှဘာမှမျှော်လင့်စရာမရှိစဉ်းစားစရာတော့မလိုမမြင်ဘူးဘယ်လမ်းကြောင်းကမှမမြင်ဘူးဒါပေမဲ့ဖခင်ကဒီနှုတ်ကပတ်တော်ပေးတဲ့အခါမှာယခုတွင်လို့ပြောတယ်အာမင်အဲ့ဒါနဲ့ကျွန်တော်ကအဲ့ဒီမှာပဲလဲနေတယ်ဒါကျွန်တော်ဖြတ်သန်းခဲ့တဲ့အတွေ့အကြုံဖြစ်တယ်ဘုရားကျွန်တော်တွင်တင်ပေးတဲ့ယုံကြည်ခြင်းတွေဖြစ်တယ်အပြန်ဟန်ကိုလည်းဘုရားတွင်တင်တယ်တောက်လျှောက်တွင်တင်တာလဲလဲပြူပြူရှိတာပေါ့ဟာလာဘုရားစကားနားမထောင်ခဲ့တဲ့အချိန်တွေရှိတာပေါ့တိတဲ့အတိုင်းပဲကြုံမစီဝင်သွားတော့တားရသွားတဲ့အချိန်တွေကျွန်တော်တိတာပေါ့ဒါတည်းကဂရိတော်ကိုမဆောက်ဘဲနဲ့ဖြစ်သွားတဲ့ကိစ္စတွေဖြစ်တယ်
ဖျားနှုတ်ကပတော်ကိုမဆောက်ပဲနဲ့ဖြစ်သွားတဲ့ကိစ္စတွေဖြစ်တယ်ကျွန်တော်တို့လည်းဖြစ်ခဲ့မှာပဲမဆောက်နိုင်တာတွေမဆောက်နိုင်တဲ့အချိန်တွေကျွန်တော်တို့လည်းဖြစ်ခဲ့မှာပဲဖျားကဂရုပေးရင်မဖြစ်ဘူးအာမင်ဂရုပေးရင်မဖြစ်ဘူးဒါပေမဲ့ကျွန်တော်တို့ကမဆောက်နိုင်ဘူးမဆောက်နိုင်တော့ကျွန်တော်ကကျွန်တော်လှုပ်တဲ့ခါမှာကျွန်တော်ကကျွန်တော်တို့မောပန်းပြီးတော့မှနောက်ဆက်သွဲပြဿနာတွေအများကြီးရှိတယ်ဒါကျွန်တော်တို့ကြုံရမှာပဲဖခင်ကအဲ့ဒီကနေကျွန်တော်တို့ကိုတွန်တင်ခဲ့ဤမျိုးစုံနဲ့တွန်တင်တယ်ဖခင်အပြန်ဟန်ကိုအပြစ်မတင်ခဲ့ဘူးသူတွန်တင်ခဲ့တယ်ထွေးဖြည်းဖြည်းဖြည်းယုံကြည်ခြင်းတိုးပွားဖို့သူထွေးဖြည်းဖြည်းတွန်တင်ခဲ့တယ်အပြန်ဟန်ကလည်းလဲလဲပြိုပြိုနဲ့ဟာလာတွားလိုက်လဲလိုက်ထားလိုက်နဲ့တွားရင်နဲ့နောက်ဆုံးတော့တားကိုပူဇော်တဲ့အစီထီရောက်သွားတယ်အာမင်တဦးစီတော့တားကိုပူဇော်တဲ့အစီထီရောက်သွားတယ်ကျွန်တော်အသက်တာမှလည်းဒီလိုပဲဖခင်ကကွနလဲလဲပြူပြူနဲ့စိတ်ရှည်နဲ့တွဲခေါ်ရင်နဲ့တကယ်ပဲယုံကြည်ခြင်းခိုင်မာတဲ့လူတွေဖခင်ဘုန်းထင်ရှားတဲ့သူတွေဖြစ်လာဖို့ဖခင်အလိုတော်ရှိတယ်အာမင်ကျွန်တော်စိတ်တက်ကြဖို့မဟုတ်ဘူးတခါတည်းမှာကျွန်တော်တို့ကသူများကိုကြည့်ပြီးတော့မှအားကြတတ်တယ်ဟာသူကတော့တအားဖခင်နိုင်အားကြီးတယ်ငါကတော့ဘာဖြစ်တယ်ညာဖြစ်တယ်မဟုတ်ဘူးကျွန်တော်တို့အချိန်ခါနဲ့ကျွန်တော်သူ့အချိန်ခါနဲ့မတူဘူးအဲ့အပြန်ဟန်လည်းနှုတ်စဉ်အချိန်ရှိတာပဲ။ तू ကကွနပြောပြီး၁၂ကနေကဘာဦး၁၂ကနေ၂၂ထိ၁၀ခန်းလောက်က तू ဖြတ်ကျော်ခဲ့တဲ့သူ့ရဲ့လောကဓာတ်တွေအများကြီးရှိတယ်။ဒါကိုကျွန်တော်တို့သဘောပေါက်ဖို့လိုတယ်။ကျွန်တော်တို့လည်းဒီလိုပဲကာလတစ်ခုကိုဖြတ်ကျော်တဲ့အခါမှာလောကဓာတ်တွေရှိတယ်။ဒီလောကဓာတ်အဖြစ်ပဲဘုရားကျွန်တော်တို့ကိုယုံကြည်ခြင်းနဲ့အသင်နေတာဖြစ်တယ်။ကျွန်တော်တို့အသင်ယူဖို့လိုတယ်။သဘောပေါက်ဖို့လိုတယ်။ဘုရားသင်နေတာကိုလည်းသင်နေမှမသိတာကကျွန်တော်တို့ရဲ့ပြဿနာ။ဟုတ်လားဖခင်ကနှီးမျိုးစုံနဲ့ကျွန်တော်တို့ကိုတင်နေတာဖြစ်တယ်ကျွန်တော်ကိုလည်းနှီးမျိုးစုံနဲ့တင်တာဖြစ်တယ်ကျွန်တော်ကိုကြတော့အဲ့ဒီမှာအကြီးကျယ်တင်တယ်နောက်ဆုံးတော့အပြန်ဟန်ကတားကိုပူဇော်တဲ့အချိန်တွေဒီယုံကြည်ခြင်းနဲ့ပါကျွန်တော်တို့ဒီနေ့စံပြကျွန်တော်တို့သူ့ဟိုနဲ့စံထိုက်တဲ့သူတယောက်ဖြစ်လာတယ်သူ့အကြောင်းယုံကြည်ခြင်းနဲ့ပတ်သက်ပြီးပြောရင်သူ့အကြောင်းမပြောလို့လည်းမရတဲ့အချိန်တွေဖြစ်လာသူလည်းတုံတင်ခဲ့ရတယ်အများကြီးရှိတယ်။အဲ့တော့ကျွန်တော်တို့ခရစ်တော်ကလည်းဒီလိုပဲခရစ်တော်ကလည်းသူ့တပည့်တော်တွေကိုသူ့တင်တယ်။တနည်းမှာမာကု 17:23 ကိုကြည့်တဲ့အခါမှာအယွတ်နဲ့ပြည့်စုံသောသင်္ဘောတဖန်းပင်ကိုအဝေးကမြင်နေသင်္ဘောတဖန်းသည်စုချင်းကာလမရောက်သေးသောကြောင့်ထိုအပင်၌အသီးကိုတွေ့ကောင်းတွေ့လိမ့်မည်ဟုကြွသွား၍ရောက်တော့ခွာအရွက်ကိုသာတွေ့တော်မူသည်ရှိသော14ရောက်တဲ့အခါမှာယခုမှစ၍အစင်မပြတင်းအသီးကိုအဘယ်သူမျှမစားစေနှင့်ဟုမိတ်တော်မူ၏တပည့်တော်တို့သည်လည်းကြားကြ၏သင်္ဘောတဖန်းခရီးသွားတဲ့အခါမှာတပည့်တော်နဲ့ခရစ်တော်နဲ့ခရီးသွားတဲ့အခါမှာဘိုက်စာလို့တင်မောတဖန်းဒီရှိမလားလို့သွားတာအရွက်ကလည်းကောင်းတော့အရွက်ပဲရှိအသီးမသီးတဲ့အခါမှာခရစ်တော်ကကျိန်တယ်အသီးမသီးဖို့ယခုမှစ၍အစင်မပြတင်အသီးကိုအဘယ်သူမှမစားစေနဲ့ဟိုမိတ်တော်မူ၏တွိုင်းနဲ့တင်တာအလကားမဟုတ်ဘူးခရစ်တော်ကသူ့တပည့်တော်တွေကိုတွိုင်းခရီးသွားဟန်လဲလမ်းကြုံတယ်လို့တင်တယ်အခုပြောလိုက်တယ်တပည့်တော်တွေကြားတယ်တဲ့အဲ့တော့မာကု17:20ကိုရောက်တဲ့ခါမှာနာနေအချိန်တွင်လမ်း၌သွားကြစဉ်တင်မောတဖန်းပင်သည်အမြင့်မှဆာ၍တွေ့6လျက်ရှိသည်ကိုမြင်ကြတယ်တဲ့အမြင့်6သွားပြီတဲ့27မှာပေတရုဒီတရိယနေအရှင်ဖျားကြည့်တော်မူပါကျိန်တော်မူတော့သင်္ဘောတဖန်းပင်သည်သွေးချောက်ပါပြီတကားဟုလျှောက်လေ၏အဲ့မှာသခင်ယေရှုကဗာပြောလဲဆိုယေရှုကလည်းသင်တို့ဒီဖျားရခင်ကိုယုံကြည်ခြင်းရှိကြလော့ငါအမှန်ဆိုဒီကအချင်းသူဒီယုံမှားတော့စိတ်နဲ့ကင်း၍မိမိဆိုဒီအတိုင်းဖြစ်မည်ဟုယုံကြည်လျက်ထိုတောင်ကိုနေရာမှရွေ့လော့ပင်လိုင်၌ကြလော့ဟုဆိုရင်ထိုသူဆိုဒီအတိုင်းဖြစ်လိမ့်မည်အာမင်ခရစ်တော်ကသူ့တပည့်တော်တွေကိုခီးသွာဟန်လွဲသွားရင်းနဲ့လမ်းမှာကြုံရင်ကြုံသလိုတင်တယ်။တင်ဘောတဖန်းပင်နဲ့တင်လိုက်လက်တွေ့သူပြောလိုက်တာနဲ့တင်ဘောတဖန်းပင်က6တွေ့သွားတာ။ဒါကိုလက်တွေ့သူ့တပည့်တော်တွေ့တဲ့အခါမှာပေသူကပြောတာဟာရှန်တို့ဖြစ်တယ်အေးကွာတယ်ဖျားဟုတ်ယုံ။ဟာလာငါအမှန်ဆိုဒီကအကျဉ်သူတည်တဲ့
အကျင့်သူသည်ယုံမှားသောစိတ်နှင့်ကင်း၍အဲ့ဒီအကျင့်သူသည်ဆိုတဲ့စကားလုံးကပေတရုကိုသူပြောတာအကျင့်သူသည်အကျင့်သူဆိုတာကျွန်တော်တို့အားလုံးကိုပြောတာအသက်ရွယ်နဲ့မဆိုင်ဘူးအမှုတော်ဆောင်ဖြစ်လို့အင်္ဂရိဆရာဖြစ်လို့ယုံကြည်သူတာမန်ယုံကြည်သူဖြစ်တော့အသင်းတော်တွေဖြစ်လို့မဆိုင်ဘူးအကျင့်သူဆိုတာယောက်ျားမိန်းမဟုတ်လားအသက်ရွယ်နဲ့မဆိုင်ဘူးအယောက်စီတိုင်းကိုပြောတာဖြစ်တယ်အာမင်ကျွန်တော်တို့အယောက်စီတိုင်းကယုံမှားသောစိတ်နဲ့ကင်းရွေးတယ်လှုပ်ဝက်ချက်ကအဲ့ဒါပဲယုံမှားသောစိတ်ပြောချင်တာယုံကြည်ခြင်းနဲ့လွယ်တာမဟုတ်ဘူးဘာပြောတယ်ထိုးတောင်ကိုနေရာမှာရွေ့လော့ပင်လယ်၌ကြလော့ဒီတောင်ကိုနေရာရွေ့ပြီးပင်လယ်၌ကြတယ်မင်းပြောရင်ပြောတဲ့အတိုင်းဖြစ်မယ်တဲ့ပင်လယ်နဲ့ကြသွားမယ်အဲ့တော့လှုပ်ဝက်ချက်ကယုံမှားတော့စိတ်အာမင်ယုံမှားတော့စိတ်ပဲအဲ့တော့ကျွန်တော်တို့ယုံကြည်ခြင်းကအဲ့ဒီပုံမှာပဲစကားပြောတာတောင်ဆိုတဲ့အရာကကျွန်တော်တို့ရှေ့မှာရှိတဲ့အခက်ခဲတွေဖြစ်တယ်အာမင်ကျွန်တော်တို့ရှေ့မှာတအားကြီးမားတဲ့အခက်ခဲအလုံးရှိကြတယ်သူနီးသူဟန်ဒီလူတို့ကတေးသေးလေးဖြစ်ပေမဲ့ဒီလူတယောက်တော့တအားကြီးတယ်ကျွန်တော်ချိန်မှာအသားစီအခက်ခဲတွေကိုပြောတာတချို့ကငွေကြီးအခက်ခဲရှိတယ်တချို့ကမိသားစုပြဿနာတွေတိုင်ပတ်နေတာအခက်ခဲတွေရှိတယ်တချို့အလုပ်ကိုင်ပြဿနာနေအများကြီးပေါ့ပြောချင်တာကလုံးဝဖယ်လို့မရအောင်တောင်ဆိုတာဖယ်လို့မရအောင်တဘာဝတရားနဲ့ကျင့်တောင်ကိုရွှေ့လို့မရအောင်ဖယ်လို့မရအောင်ကျွန်တော်အချိန်မှာရှိတဲ့ပြဿနာတွေကျွန်တော်တို့ဖယ်လို့မရအောင်ရွှေ့လို့မရအောင်ဘယ်လိုကြော်လဲမရအောင်တအားခက်ခဲတယ်ဒါကျွန်တော်ကြုံခဲ့တဲ့ပြဿနာပါဘယ်လိုမှကြော်လို့မရဒီမှာယုံမှားတော့စိတ်နဲ့ရွေ့မယ်ဆိုရွေ့မယ်အဓိကကတော့ဒီမှာပြောချင်တာကယုံကြည်ခြင်းပဲဖြစ်တယ်ကျွန်တော်ယုံကြည်ခြင်းပေါ်မှာပဲဖခင်အလုပ်လုပ်တယ်အာမင်ကျွန်တော်ယုံတဲ့အပေါ်မှာပဲဖခင်လုပ်တယ်ဖခင်တတ်နိုင်တယ်လို့ယုံသလားဖခင်တတ်နိုင်တယ်အာမင်ကျွန်တော်ဆိုလိုလာတာပါဖယားတတ်နိုင်တယ်လို့ယုံတယ်ဆိုဖယားတတ်နိုင်တယ်ကျွန်တော်3000နဲ့ပဲကျွန်တော်ဈေးရုံဝင်သွားတာ10ရက်ကြာတယ်ထွက်လာတဲ့အခါမှာဈေးရုံကထွက်လာတဲ့အခါမှာပြန်လို့ရပြီတဲ့အေးကိုဗစ်ကာလဖြစ်တော့မိသားစုတွေလည်းမတွေ့ရအောင်ဘာမှလည်းအဆက်အသွယ်မရှိဘူးထွက်လာတော့ကတမီးကမိသားစုစောင့်နေတယ်အပြင်မှာလည်းကျွန်တော်ဆရာမကိုမေးတယ်ဈေးဘိုးလို့ရှင်းပြပြတဲ့ခေါင်းကုတ်ပြီးထွက်လာဘယ်လိုဖြစ်ကုန်လဲပေါ့နော်ဘယ်လိုဖြစ်ကုန်လဲပေါ့ခေါင်းကော်ပြီးထွက်လာအပြင်ရောက်တော့အဖေတဲ့အဖေ10ရက်ကြာသွားတယ်တဲ့ဈေးဘိုးကတလောက်တလောက်ရှိတယ်ရှင်းပြီးသွားပြီတဲ့အာဘယ်သူပေးလဲဖះပေးတာပေါ့အာမင်အကျွေးလုံးဝမတက်ဘူးအာမင်လုံးဝအကျွေးမရှိဘူးလုံလောက်စွာဖះပြင်ဆင်ပေးတာအာမင်ခုနကအဗျာဟံကသူ့သားကိုပြောတယ်လို့ပဲဖျားပြင်ဆင်လိုက်မယ်အာမင်အဓိကအဲ့ဒါပဲဖျားပြင်ဆင်လိုက်မယ်ကျွန်တော်တို့ယုံသလားဟာလားဖျားပြင်ဆင်မယ်လို့လည်းကျွန်တော်တို့မျှော်လင့်သလားကိုတော်တတ်နိုင်တယ်ဆိုတာယုံသလားခုနကကျွန်တော်တို့ချီးမွမ်းတယ်တတ်နိုင်တယ်ကိုတော်တတ်နိုင်တယ်အာမင်ကျွန်တော်ချီးမွမ်းတယ်ကိုတော်တတ်နိုင်တယ်အဲ့ဒီကိုတော်တတ်နိုင်တယ်ဆိုတဲ့စကားလုံးကကျွန်တော်တို့အထင်းထဲမှာအသက်ဖြစ်ဖို့ရည်ကြီးတယ်အာမင်တကယ်တတ်နိုင်တယ်ဆိုတာကိုကျွန်တော်ကတော့ပြောပြီးပါလေယုံမှားတော့စိတ်ကင်းလို့လိုတယ်အာမင်လုံးဝယုံဖို့လိုတယ်အာမင်ကျွန်တော်ဆိုလိုချင်တာဒီနေ့လုံးဝယုံဖို့လိုတယ်တင်ယုံတဲ့အပေါ်မှာပဲဖခင်လက်လောက်တာဖြစ်တယ်အာမင်တင်ယုံတဲ့အပေါ်မှာပဲတင်ဘလောက်ဖခင်မျှော်လင့်နေတာလဲတင်ဘလောက်ဘလောက်ဖခင်ကိုယုံကြည်နေတာအဲ့ဒီအပေါ်မှာပဲဖခင်ကျွန်တော်အသက်တာကိုအလုပ်လုပ်သွားတာဖြစ်တယ်ကျွန်တော်ဒီနောက်ဘက်တော်လေးခန်းနာကြားတယ်မထူးဆန်းဘူးဒါပေမဲ့ကျွန်တော်တွက်ကထူးဆန်းတယ်ကျွန်တော်ကြော်ဖြတ်ခဲ့ရလို့ဖြစ်တယ်ကျွန်တော်လုံးဝသမီးအဲ့လိုပြောတော့ဟာလေလုယာဆိုပြီးထွက်လာတယ်ကျွန်တော်ဟာလေလုယာပဲထွက်လာတယ်အဲ့ရောက်တော့သူကကျွန်တော်၂ရက်၃ရက်နေပြီးတော့မှကျွန်တော်စည်ရင်ပြရတာသူကဘလို့ရောက်လာလဲကျွန်တော်လည်းမသိဘူး
ကျွန်တော်ဝင်သွားတာပဲတည်တယ်ဆေးရုံဝင်သွားတာပဲတည်တယ်မိသားစုတော့အပြစ်မှာဘယ်လိုရှုပ်ထွေးပြီးတော့ဘယ်လိုပြဿနာဘယ်လိုပြေလည်သွားတာလည်းမသိဘူးဘယ်ကနေဘယ်ကရောက်လာတာလည်းမသိဘူးနောက်မှကျွန်တော်အဲ့မှာတော့အယောက်40ပါဝင်လာတာတွေ့တယ်အာမင်အော်စရာကောင်းတယ်အဲ့ဒီခါအဲ့ဒီအချိန်နေကိုဗစ်ကာလဖြစ်တယ်ဒီလိုအချိန်နေမဟုတ်ဘူးအဲ့တော့ကျွန်တော်ပြောချင်တာကလုံးဝကျွန်တော်တို့အားငယ်စရာမလိုဘူးအာမင်ကျွန်တော်တို့ရဲ့နောက်ဆုံးအချိန်နေကနအပြန်ဟန်လိုပဲနောက်ဆုံးသူ့သားကိုတောက်တောက်ရဲ့ယင်ဝါကိုဟာလာဓာဆိုက်ရမယ်နောက်ဆုံးအချိန်ဤဘုရားကကျွန်တော်တို့ကိုဘာဖြစ်လဲစောက်ကြည့်ပြီးတော့ပြင်ဆင်ပေးတဲ့နဲ့ဘုရားဖြစ်တယ်အာမင်ကျွန်တော်တို့ဘယ်လောက်ထိယုံကြည်တယ်လဲကျွန်တော်တို့ဘုရားကိုဘယ်လောက်ထိမျှော်လင့်တယ်လဲအဲ့ဒီအပေါ်မှာပဲဘုရားလှုပ်လှုပ်တယ်ဒါကိုကျွန်တော်ပြောချင်တာအဲ့တော့တစ်ခါတလေမှာကျွန်တော်တို့လည်းဖြတ်သန်းလာခဲ့တဲ့ခါမှာဘောဘောเนาะကျွန်တော်တို့ဖြတ်သန်းလာတဲ့ခါမှာရှိတတ်ပါတယ်ဘလို့ရှိတယ်လဲဆိုတော့ကျွန်တော်တို့ဒီလောကဓာတ်ကိုဖြတ်သန်းလာတဲ့ခါမှာကျွန်တော်တို့ယုံကြည်သူတွေကအခက်ခဲတွေတွေ့တဲ့အခါလန်ခုလမှာချော်သွားတတ်တယ်။ယုံကြည်ခြင်းနဲ့ရဲရင်သွားတတ်တယ်။ဒါကိုလည်းကျွန်တော်တို့ကကိုအားမငယ်ဖို့ပြန်လဲကိုယ့်အတ္တကိုပြန်လဲတည်ဆောက်ပြီးတော့မှဖျားနဲ့အာယူဖို့လိုတယ်။နှုတ်ကပတ်တော်နဲ့ဆက်ပြီးတော့သွားဖို့လိုတယ်။အဲ့တော့ကျွန်တော်နှုတ်ကပတ်တော်တစ်ချက်ပြောပါမယ်လို့အဲ့ဒါကဆေးရုံမှာကျွန်တော်ရှိခဲ့တဲ့အချိန်မှာတိယောလီလေးစက္ကန့်ကိုကြည့်ကြရအောင်တိယောလေးစက္ကန့တိယောလေးစက္ခွန ထိုတို့ငါတို့သည်ချစ်ချင်းမေတ္တာနှင့်ပြည့်စုံသောအားဖြင့်တရားဆုံးဖြတ်တော်မူသောနေ၌ရဲရဲရတော့အခွင့်ရှိကြလိမ့်မည်အကြောင်းမူကားငါတို့သည်ကိုတော်၏ဤသူဤလောက၌ဖြစ်ကြ၏ဒီနေ့ကျွန်တော်အခြေပြုထားတဲ့ကြံချက်ကချစ်ချင်းမေတ္တာကအမျက်ဆုံးအဲ့တော့ချစ်ချင်းမေတ္တာအကြောင်းမပြောခင်မှာယုံကြည်ခြင်းကိုကျွန်တော်တို့အခြေပြုပြီးပြောတာဖြစ်တယ်အဲ့တော့တရားဆုံးဖြတ်တဲ့နေ့မှာကျွန်တော်ရဲရဲရတဲ့အခွေတဲ့ကျွန်တော်အဲ့ဒီအတွေ့အကြုံလေးကိုပြောပြခြင်းတယ်ကျွန်တော်အဲ့မှာမျောနေတဲ့ချိန်ဖြစ်နေတဲ့ချိန်မှာပြောခြင်းတာကကျွန်တော်အသက်ဟိုတေရွာပြန်လို့ပြောရမှာပေါ့အဲ့ဒီချိန်မှာကျွန်တော်ကမယုံကြည်သူကနေပြောင်းလဲလာတဲ့သူဖြစ်တော့ကြောင့်တေရေးရှင်ရေးအချိန်နေမှာကျွန်တော်ကဟိုဘက်အတိုင်းဝိုင်းလာတဲ့အခါမှာဟိုဘက်အကြောင်းလဲသိတယ်ဒီဘက်အကြောင်းလဲသိတယ်သိတဲ့အခါမှာအဲ့ဒီအချိန်မှာကျွန်တော်ဒီမှာရှိတဲ့ညီကိုမောင်မတွေကျွန်တော်ပြောပြခြင်းတယ်လုံးဝဒီနေ့ကျွန်တော်တို့ခရစ်တော်နဲ့တွားရတဲ့အခွေကခရစ်တော်နဲ့အတူအသက်ရှင်ရတဲ့ခွေကတကယ်လို့လုံးဝကျွန်တော်နောင်တရစရာအကြောင်းမရှိကျွန်တော်ကိုတွေးဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်လောဟိုရင်ဘယ်လိုပြောမလဲအသက်လူနေတဲ့အချိန်မှာကျွန်တော်နားလည်သွားတာတခုကကျွန်တော်အချိန်မရွေးတည်လို့ရတယ်အာမင်တည်လို့ရတာကိုစိတ်ချမှုရှိတယ်လို့ပြောချင်တာကဲတင်ချင်းစိတ်ချမှုလည်းလုံးဝရှိတယ်မိသားစုကိုလည်းကျွန်တော်မပူပင်ဘူးကျွန်တော်သားသမီးကိုလည်းကျွန်တော်မပူပင်ဘူးကျွန်တော်တည်လဲတည်လို့ရတယ်တည်ခြင်းကတည်ခြင်းတရားကကျွန်တော်အတွက်
ဆိုရင်ဇာအကြောင်းဘာမှမရှိသွေးတော်ပူပင်ဇာအကြောင်းဘာမှမရှိကျွန်တော်ဖြစ်နေတဲ့၄ရက်ကာလကိုပြောတာကျွန်တော်မျောနေတာကျွန်တော်သိတယ်တတိယလိုက်တတိမရလိုက်တတိယလိုက်တတိမရလိုက်အဲ့တော့ဘုရားကကျွန်တော်ပြောတဲ့စကားတစ်ခုရှိတယ်အဲ့ဒီမှာကျွန်တော်ဘုရားကိုမေးတယ်ချစ်ချင်းမေတ္တာအမြတ်ဆုံးဖြစ်တယ်ဒါကျွန်တော်တို့သိပြီးသားဖြစ်တယ်ချစ်ချင်းမေတ္တာကအမြတ်ဆုံးဆိုကျွန်တော်သိပြီးသားဖြစ်တယ်ဘုရားကကျွန်တော်ကိုထက်ခါထက်ခါထက်ခါပြောတာအဲ့ကျွန်တော်မေးတယ်ဘာကိုပြောတာလဲသိတယ်ချစ်ချင်းမေတ္တာဆိုလို့မျိုးဘာကိုပြောတာလဲဖခင်ကျွန်တော်ကိုနားလေတဲ့အရာနဲ့ပြောတာဒီနေ့ကျွန်တော်တို့မြန်မာနိုင်ငံသားတွေဖြစ်တယ် passport ကင်လာကြရတယ် passport ကင်လာတယ်အဲ့တော့ဗီဇာမထူထားတဲ့ passport ကကျွန်တော်မေးမယ်အသက်အလုပ်ဖြစ်မလားဗီဇာမထူထားတဲ့ passport ဖခင်ကျွန်တော်ဘာပြောတယ်ဆိုတော့ကျွန်တော်တို့ယုံကြည်သူတွေကလည်းဗီဇာမထူထားတဲ့ passport တွေလည်းဗီဇာမထူထားတဲ့ passport ကဲကျွန်တော်တွေ့ဘူးတဲ့ဗီဇာမထူထားတဲ့ passport ဟိုနေအောက်လန်းကတက်လာတယ်ဗမာပြည်သားတွေကျွန်တော်လာပြတယ် passport ကအစ်စ်ချောနေရောအောက်လန်းကတက်လာတယ်ဘာဗီဇာမှမရှိကဲဗီဇာမထူထားတဲ့ passport ကကျွန်တော်တို့သက်ဆိုင်ရာလူတွေနဲ့တွေ့ရင်ကျွန်တော်တို့ဘယ်လိုလုပ်ပြလို့ရမှာလဲဘလို့လို့အလုပ်ဖြစ်မှာလဲအဲ့လိုပဲကျွန်တော်ယုံကြည်သူကဗီဇာမရှိတဲ့ passport လဲဘာကိုပြောတာလဲ passport တော့ရတာလဲပြောချင်တာကယ်တင်ခြင်းရတာလဲ passport လက်ထဲမှာရှိတယ်ကယ်တင်ခြင်းရတာလဲဒါပေမဲ့ဗီဇာမရှိဘူးတဲ့အဲ့တော့ဘာပြောဆိုမေတ္တာမရှိဘူးတဲ့မေတ္တာမရှိကြဘူးတဲ့ဟုတ်ရဲ့လားကိုပတ်စပို့လဲကိုပြန်လှန်ကြည့်အောင်လားဗီဇာရှိလားမရှိလားကိုအသက်တာကိုလဲကိုပြန်စဉ်းစားစဉ်းကျင်ကြည့်အောင်မေတ္တာရှိလားမရှိလားအဲ့တော့ဗီဇာမရှိတဲ့ပတ်စပို့ကသက်ဆိုင်ရာရှိမှမျက်နှာပြဝတ်မလားဥမာရဲတွေရှိမှအမေရိကန်ရှင်တွေရှိမှကျွန်တော်တို့ပြရဲမလားဥမာကျွန်တော်တို့ဂိတ်တွေဘာတွေဖြတ်တော့မယ်မြန်မာပြည်ပြန်မယ်ဂိတ်တွေဖြတ်မယ်ဆိုရင်ကျွန်တော်တို့တုံးလို့ရပါမလားတုံးလို့ရမလားမျက်နှာကြည့်ရဲမလားအဲ့ဒီအမေရိကန်ရှင်မျက်နှာကြည့်ရဲမလားအာနာပိုင်မျက်နှာကိုကြည့်ရဲမလားကျွန်တော်မကြည့်ရဲဘူးအေးကျွန်တော်တို့မေတ္တာမရှိရင်လည်းခရစ်တော်ရှေ့ရောက်ရင်မျက်နှာကြည့်ရဲမလားမြေကြီးပေါ်မှာမေတ္တာမရှိဘဲနဲ့ကျွန်တော်တို့အသက်ရှင်ထားတဲ့ပုံစံနဲ့ယုံကြည်သူတော့ဟုတ်တယ်ခရစ်တော်ရှေ့မှာတနေ့ဒူးထောက်ရမှာဖြစ်တယ်အာမင်အဲ့ဒီချိန်ကျရင်ကျွန်တော်မော်ကြည့်ရဲမလားမျက်နှာကြည့်ဖို့မလဲကြည့်ဖို့မလားဖခင်ကျွန်တော်အဲ့ဒီချိန်မှာအဲ့လိုမျိုးလုံးဝပြောတာဗီဇာမရှိတဲ့ passport ကျွန်တော်နားဆက်ဆက်ကြားတယ်ဗီဇာမရှိတဲ့ passport ဗီဇာမရှိတဲ့ passport ကတက်ဆိုင်ရာကျွန်တော် application ရှိမှမျက်နှာမပြဝတ်သလိုတနေ့ကျရင်ကျွန်တော်တို့ခရစ်တော်ရှိမှမျက်နှာမပြဝတ်ဒါကြောင့်ဒီနှုတ်ကပတ်တော်ထိုတော့ငါတို့ဒီယောလေးတစ်ယောလေးစကောထိုတို့ငါတို့ဒီချစ်ချင်းမေတ္တာနဲ့ပြည့်စုံသောအဖြစ်တရားဆုံးဖြတ်တော်မူသောနေ့၌ရဲရည်ရသောအခွင့်ရှိကြလိမ့်မည်တရားဆုံးဖြတ်တော်မူသောနေ့တနေ့ကျရင်ခရစ်တော်ရှိမှကျွန်တော်တို့ဘာဖြစ်လဲဒူးထောက်ပြီးတော့မှတရားစီရင်ခြင်းခံရမှာမဟုတ်လားအဲ့ချိန်ကျမှရဲရည်ခြင်းအခွင့်ရှိဖို့ကဘာဖြစ်လဲကျွန်တော်တို့ဘာလိုတာလဲမေတ္တာနဲ့လောကမှာအသက်ရှင်ထားဖို့လိုတယ်အာမင်ဒါကိုပြောတာအဲ့တော့ကျွန်တော် passport ထဲမှာ visa ထုတ်ကြရအောင်ကျွန်တော်တို့ခရိယံတက်တာထဲမှာဘာလို့လာလဲမေတ္တာထပ်ဆောင်ကြရအောင်အာမင်အရေးကြီးတယ်မြေကြီးပေါ်မှာအချိန်ရှိတော့ကျွန်တော်တို့ကပြင်ဆင်ဖို့လိုတယ်ကျွန်တော်ကိုဖခင်ကအဲ့လိုမျိုးတိတ်လူမျိုးပါအချိန်နေမှာကျွန်တော်ကိုဖခင်အဲ့ဒီတိုင်းစကားပြောတယ်ကျွန်တော်ပြန်လာတာ visa လာပြန်ထုတ်တာဖြစ်တယ်အာမင်ဖခင်ကျွန်တော်ပြန်ပို့တာဘာလို့ပို့လဲဗီဇာလာပြန်ထိုးတာပြောချင်တာကမေတ္တာထပ်ဆောင်ဖို့လာတာဖြစ်တယ်အာမင်ဒါမို့တနေ့ကျရင်ကျွန်တော်မျက်နှာငယ်ရမယ်ကျွန်တော် passport တော့ရှိကြပါတယ်အလုပ်ဝမဖြစ်တာကယ်တင်ခြင်းတော့ရကြပါတယ်ဒါပေမဲ့ခရစ်တော်ရှိမှအလုပ်မဖြစ်ဘူးမျက်နှာမကြည့်ဖို့ဘူးအကြောင်းမူကားငါတို့ဒီကိုတော်ဤနီးသူဤလောက၌ဖြစ်ကြ၏ကိုယ်တော်ဤနီးသူဤလောက၌ဖြစ်ကြ၏
ကဲကိုတော်ကဘယ်လိုလဲကိုတော်ရင်နီးတူဆိုတာကိုတော်ကဘယ်လိုလဲဘယ်လိုနီးတယ်ကိုတော်ကဘာလဲကိုတော်ကဖျားဖြစ်တယ်အာမင်ကိုတော်ကမေတ္တာရှင်ဖြစ်တယ်ပြောချင်တာကိုတော်ကြီးနီးတူဆိုတာကိုတော်ကမေတ္တာရှင်ဖြစ်တယ်အဲ့တော့ကိုတော်ကဲတော့အသက်ရှင်မှာကျွန်တော်ဘာဖြစ်လဲရဲရတဲ့အခွင့်ရမယ်ဖြစ်တယ်အာမင်ကိုတော်ကဲတော့မေတ္တာနဲ့အသက်ရှင်မှာရဲရတဲ့အခွင့်ရှိမယ်ကိုတော်မေတ္တာရှင်ပဲအဲ့တော့ဆက်သွားရင်တိယော၄ရှေ့ရောက်ရတဲ့ခါမှာချစ်ချင်းမေတ္တာမရှိတော့သူသည်ဘုရားသခင်ကိုမသိအကြောင်းမူကားဘုရားသခင်သည်ချစ်ချင်းမေတ္တာဖြစ်တော်မူ၏ဘုရားသခင်ချစ်ချင်းမေတ္တာဖြစ်တယ်အဲ့တော့ကိုတော်နီးနီးသူဆိုတာချစ်ချင်းမေတ္တာနဲ့အသက်ရှင်ဖို့ပြောတာဖြစ်တယ်တိကော73နှစ်ကိုရောက်တဲ့ခါမှာပရောဖက်ညံကိုငါရ၍နည်းနည်းတော့အရာရှိသမျှတို့နှင့်သိပ်ပံအတတ်မျိုးမျိုးကိုတတ်တော်လဲတတ်တော်၎င်းတောင်များကိုရွေ့နိုင်တော့ယုံကြည်ခြင်းအမျိုးမျိုးနှင့်ပြည့်စုံတော်၎င်းမေတ္တာရှိနေရဲ့အချင်းဤတသက်ဖြီးကိုနတောင်များကိုရွေ့နိုင်တော့ယုံကြည်ခြင်းလို့ပြောတယ်ကိုနယုံကြည်ခြင်းမျှော်လင့်ခြင်းအကြောင်းမှကျွန်တော်ပြောပြီးယုံမှားခြင်းกินပြီးတော့မှဒီတောင်ကိုပင်လယ်၌ကြဆိုရင်ပင်လယ်၌ကြမယ်လို့ပြောတာအဲ့ဒီယုံကြည်ခြင်းရှိတော်လဲမေတ္တာမရှိရင်အချီနီအဲ့လောက်ထိယုံကြည်ခြင်းရှိတော်မှမေတ္တာမရှိရင်အချီနီလို့ပြောတာယုံကြည်ခြင်းရှိတာကောင်းပါတယ်ဖျားနှုတ်ကပတော်ပဲမျှော်လေးပြီးအသက်ရှင်တာလဲကောင်းပါတယ်ဒါမဲ့အမြတ်ဆုံးကဘာလဲဒါတဲ့အကောင်းဆုံးကဘာဖြစ်လဲမေတ္တာနဲ့ထပ်ပေါင်းဆက်တာပိုကောင်းပါတယ်အဲ့တော့ကျွန်တော်တို့ယော36ကိုကျွန်တော်တို့ကတားကြိုက်တယ်ရှင်ယောဟန်ကယော36ကိုခရစ်ဝင်ကျမ်းမှာရေးသွားတာသူကဘယ်လိုရေးထားလဲသားတော်ကိုဆုတိတိုင်းလောကီသားတွေကိုချစ်တယ်တဲ့ခရစ်ဝင်ကျမ်းမှာရေးတယ်သားတော်ကိုဆုတိတိုင်းလောကီသားကိုချစ်တယ်လို့ပြောတာကျွန်တော်တအားကြိုက်တယ်ရှင်ယောဟန်လည်းအဲ့ဒီအချိန်မှာ तू ကငယ်စဉ်ခါဟာလာဖခင်နဲ့စသွားလာတဲ့အရွယ်မှာ तू ရေးတာဖြစ်တယ်ဖခင်ရဲ့မေတ္တာကိုခံစားပြီးတော့မှရေးတာဖြစ်တယ်ဒါမဲ့ तू အသက်အရွယ်ရည်ရွာတဲ့အခါမှာတိယောကိုရောက်ရတဲ့အခါမှာတိယော36ရောက်ရတဲ့အခါမှာဗာပြောတာလေတိယော36တိယော36ရောက်ရတဲ့ခါမှာဗာပြောတယ်ခရစ်တော်ဒီငါတို့အဖို့လို့ငါအသက်တော်ကိုဆုတော်မူသည့်အရာကိုငါတို့ဒီထောက်၍မေတ္တာတော်ကိုတည်ရကြပြီငါတို့ဒီလည်းညီကိုချင်းထို့ဖို့လို့ငါအသက်ကိုဆုရကြ၏အဲ့တော့သူအရွယ်တစ်ခုရောက်သွားတဲ့ခါမှာပထမတော့ခရစ်တော်မေတ္တာကိုခံစားပြီးတော့မှကျင့်တတ်နေတာအရွယ်တစ်ခုရောက်သွားတဲ့ခါမှာခရစ်တော်ကျွန်တော်တို့ကိုအသက်ပေးသွားတဲ့မေတ္တာကိုထောက်ပြီးတော့မှကျွန်တော်တို့လည်းညီကိုချစ်ချင်းအသက်ကိုဆိုးရမယ်လို့သူပြောသွားတာ။ဒါချစ်ချင်းမြင်တာပဲ။ဒါဘုရားသခင်ရဲ့ချစ်ချင်းမြင်တာပြောချင်တာကလူတိုင်းကကျွန်တော်တို့ယုံကြည်သူတိုင်းကသူ့အယွယ်နဲ့သူ့အယွယ်နဲ့သူရှိတယ်။ငယ်စဉ်ရွယ်တုန်းကအာဘုရားသခင်ရဲ့မေတ္တာပေါ်မှာကြည်နူးနေပြီးတော့မှကိုရတာပေါ့။ဘုရားငါ့ကိုချစ်တယ်၊ငါ့ကိုချစ်တယ်။ဘုရားသမီးကိုချစ်တယ်၊ဘုရားသားကိုချစ်တယ်။အဲ့ဒါနဲ့ပဲကျင့်တတ်နေကြတာ။အယွယ်တစ်ခုရောက်လာတဲ့အခါမှာဘာဖြစ်လာမလဲဆိုရင်အဲ့ဒီမေတ္တာကိုထောက်ပြီးတော့မှညီကိုချင်းချင်းအသက်ကိုဆုပ်ပြီးချစ်ရမယ်လို့ပြောတဲ့အခါမှာကဲโอเคသေးတာဒီနောက်ကဘတ်တော်ဒီနောက်ကဘတ်တော်မโอเคဘူးထင်တယ်โอเคလားဒီအချိန်နေတိဘုရားကကျွန်တော်တို့ကိုလိုချင်တာဖြစ်တယ်အာမင်ဒီအချိန်နေတိဘုရားလိုချင်တယ်ဒီနေ့ချစ်ချင်းမေတ္တာလို့ပြောတဲ့အခါမှာကျွန်တော်တို့ကကြားနေတာပဲဒါပေမဲ့ဘယ်လောက်ထိချစ်ရမလဲအသက်ကိုဆွဲရမလဲအာမင်အဲ့လောက်ထိဖခင်ကတောင်းဆိုတာဖြစ်တယ်ဖခင်အဲ့လောက်ထိတောင်းဆိုတာဖြစ်တယ်ဟာလားပြောတာလွယ်လွယ်လေးပဲကျွန်တော်တို့ကဘာဖြစ်လဲ
ဒီအရွယ်ထိသွားဖို့ဖြစ်တယ်ဒီအချိန်လေးသွားဖို့ဖြစ်တယ်ယော36နာမှာပဲမနေနေနဲ့တစ်ယော36ထိအရောက်သွားကြရအောင်အာမင်တစ်ယော36ထိအရောက်သွားကြရအောင်ကာလတစ်ခုကတော့ကြားမှာဘာဖြစ်မလဲခက်ခဲလိုက်မယ်ခက်ခဲလိုက်မှာပဲအပြန်ဟန်ကိုတွန်တင်တယ်လို့ကျွန်တော်တို့ကိုလည်းတွန်တင်လိုက်မယ်လဲလဲပြပြပေါ့ဆောင်ဝဲရှုံလိုက်ဆောင်ဝဲအောင်လိုက်ဆောင်ဝဲရှုံလိုက်ဆောင်ဝဲအောင်လိုက်ရှိမှာပဲအားငယ်စရာမလိုဘူးဒါမဲ့ဘာဖြစ်လဲယော36ကနေတိယော36ထိတော့ကျွန်တော်တို့သွားဖို့ခင်ဗျာလို့ရှိလားရှိတယ်အဲ့လို့ရှိတယ်ဒါမှမဟုတ်ရင်ဗီဇာမရှိတဲ့ပတ်စပို့ပဲညနာငယ်ရလိုက်မယ်ခရစ်တော်ရှိရင်ကျွန်တော်တို့ဘယ်လိုညနာနဲ့သွားပြီးတော့ကြည့်မှာလဲဘယ်လိုအသက်ရှင်မှာလဲခရစ်တော်ဒီမှာတော့ချီးမွမ်းတာကြီးကျယ်ပဲကောင်းမကောင်းကောင်းလားကောင်းတယ်ခွန်အားရလားခရစ်တော်ရှင်မှာအဲ့လိုလက်တီလက်မောင်းတန်းနိုင်မလားခရစ်တော်ရှင်မှာခရစ်တော်ရှင်မှာခရစ်တော်မျက်နှာကိုရဲရဲကြည့်ရဲမလားရဲရဲကြည့်ရဲပေါ့ဘာဖြစ်လဲတိရော36ထီရောရောက်အောင်သွားဖို့လိုတယ်အာမင်သွားဖို့လိုတယ်ဒါဖျားစကားပဲကိုရော36ပဲလိုချင်လို့မရအောင်တိရော36လည်းယူရမယ်အာမင်နော်တိရော36လည်းယူရမယ်အဲ့တော့ချစ်ချင်းမေတ္တာကရှင်းရှင်းလေးပဲခရစ်တော်ရဲ့မေတ္တာကိုပြောတာဖြစ်တယ်။ပေးဆက်ခြင်းပဲ။အာမင်။ပေးဆက်ခြင်းပဲ။ကဲကျွန်တော်တို့ရယူနေတာလားပေးဆက်နေတာလား။ကျွန်တော်မေးမယ်ဒီနေ့ကျွန်တော်တို့ရယူနေတာလားပေးဆက်နေတာလား။ကျွန်တော်ဒီနေ့အသင်းတော်ဒီနေ့ကျွန်တော်တို့မိသားရနော်ကျွန်တော်လှုပ်ကြတာကောင်းပါတယ်။အောင်မြင်အောင်လှုပ်နေကြတာလည်းကောင်းတယ်။လှုပ်ရမှာပဲ။ကျွန်တော်လောက်ကြရမှာပဲဒါမဲ့မေတ္တာပါသလားစမ်းစစ်ကြည့်ကြရအောင်ပေးဆက်နေသလားစမ်းစစ်ကြည့်ရအောင်အရေးကြီးဆုံးပဲတကယ်လို့လွဲနေဆိုရင်ပြင်ဖို့လိုတယ်အာမင်အချိန်ရှိတယ်အာမင်အချိန်ရှိရမှာကျွန်တော်လောက်ရမှာပဲလူတိုင်းဝိုင်းမှာကျွန်တော်နေတယ်ကျွန်တော်လောက်ကြရမှာပဲကျွန်တော်စားဖို့နေရေးပြည့်လဲဖို့လောက်ကြရမှာပဲကျွန်တော်အောင်မြင်တဲ့အချင်းတွေရောက်ရှိဖို့ကျွန်တော်လှုပ်ကြရမှာပဲဒါမဲ့ကျွန်တော်တို့အဓိကအရေးကြီးတာတနည်းကြရင်ဒါတွေအကုန်လုံးခြံထားရမှာဖြစ်တယ်ပါသွားမှာကမေတ္တာပဲဖြစ်တယ်အာမင်အဲ့ဒီမေတ္တာမှာပါဝိုင်းတိုင်ပတ်မှာဖိုက်ဆေးအောင်မှာကျွန်တော်ဖျားတေချာပြောတဲ့စကားဖြစ်တယ်တိုင်ပတ်မှာအဲ့ဒီမေတ္တာပါဝိုင်းလုံးဝကျွန်တော်ပါပါပြည်သားတွေလေမောတက်လို့မရတာအဲ့ဗီဇာမရှိလို့เนาะတောင်ကြော်နေရတာကဗီဇာမရှိလို့အဲ့ဒီချိန်ကျရင်ကျွန်တော်တောင်လဲကြော်လို့မရဘူးနော်အောက်လမ်းလဲမရှိဘူးနော်ကြံဖန်မရှိဘူးခရစ်တော်ရှင်မှာအကုန်လုံးဒူးထောက်ရမှာမျက်နှာငုတ်ထားတဲ့လူနဲ့မျက်နှာမော့ထားတဲ့လူကကျွန်တော်မျက်နှာငုတ်ကျင်တာမျက်နှာမော့ကျင်တာစဉ်းစားကျွန်တော်စဉ်းစားဖို့လဲအခုချိန်ကလေးကကျွန်တော်တို့ဘာဖြစ်လဲပြင်ဆင်ထားဖို့လိုတယ်ပြင်ဆင်ဖို့အချိန်ရှိတယ်အချိန်မနှောင်းဘူးရောက်စီတိုင်းဖျားရှင်ကောင်းကြီးရှိပါစေလို့ကျွန်တော်တို့အလုံးမတတ်ထားပြီးဆုတောင်းကြရအောင်နော်ကျွန်တော်နှုတ်ကပတ်တော်ကိုဆင်ခြင်ကြရအောင်ဒီနေ့ကျွန်တော်အသက်တာမှာလိုအပ်နေတဲ့အရာဘာလဲဒီနေ့နှုတ်ကပတ်တော်အပြည့်ဖရာစကားပြောလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်တကယ်လို့အပ်တဲ့အရာဖြစ်တယ်ကျွန်တော်ဘဝပြီးသင်ခန်းစာဖြစ်တယ်ကျွန်တော်ရဲ့ကြံရှိတဲ့အချိန်ဖျားပေးတဲ့အချိန်ပေါ့ကျွန်တော်ရောက်စီတိုင်းကိုဖျားပေးတဲ့အချိန်တွေရှိတယ်အချိန်ကြံသေးတယ်ဟာလားကိုဗစ်ကာလမှာဖျားကျွန်တော်တို့ဂျေဇုတော်ကြောင့်ဖျားမခေါ်သွားဘူးကြော်ဖြတ်ခွေရတဲ့ခွေပေးတယ်ဒီနေ့ကျွန်တော်တို့အသက်ရှင်ခွေပေးတယ်သူ့ဘုံတော်ထင်ရှားဖို့ပဲဖြစ်တယ်အဲ့တော့ဖရာဘုန်းတော်ထင်ရှားဖို့ကတခုပဲလိုတယ်အဲ့ဒါမေတ္တာပဲဖြစ်တယ်အာမင်ဒီမေတ္တာကိုကျွန်တော်ထပ်ဆောင်ကြရအောင်ဒီမှာရှိတဲ့အသင်းတို့တင်သားတွေယုံကြည်သူတွေမေတ္တာမရှိလို့မေတ္တာအကြောင်းလာပြောနေတာမဟုတ်ပါဘူးဟာလားကျွန်တော်ရဲ့အတ္တမှာကျွန်တော်ကြော်ဖြတ်ခဲ့တဲ့အရာကိုကျွန်တော်လာပြီးတော့မှ share တာဖြစ်တယ်ကျွန်တော်အကြောင်းကျွန်တော်ပြောတာဖြစ်တယ်အဲ့တော့တိုက်ဆိုင်နေဆိုရင်လည်းယူလိုက်ကြပေါ့နော်လိုအပ်တယ်ဆိုရင်လည်းပြင်လိုက်ကြရအောင်လို့နှုတ်ဘတ်တော်ကိုပြန်ဆင်ခြင်ပြီးတော့နှလုံးသွင်းကြရအောင်ဖျားတခင်ကိုတော့ကျေးဇူးတင်ပါတယ်ဖျား
ဖျားတွေကဒီနေ့ပို့ဆောင်ပေးတဲ့အချိန်တိုင်းနဲ့အသက်တာအတွက်ကြေတော်ချင်မွန်တယ်။ဒီမှာရှိတဲ့သားသမီးတွေရောက်စီတိုင်းအသက်တာမှာဖျားရှင်ကိုရော့ကိုဆံငတ်တဲ့နှလုံးသားကိုရော့နှုတ်ကပတ်တော်ကိုဆံငတ်တဲ့နှလုံးသားမြင်ရတော့ကြောင့်ကြေတော်ချင်မွန်တယ်။သူတို့အသက်တာမှာဖျားရှင်မြေကြီးပေါ်မှာကိုရော့ထားစဉ်ကာလသူတို့အသက်တာအားဖြင့်ကိုရော့ဘုန်းတော်မြင်တွေ့ရဖို့အကြံစီကိုရော့မှာရှိပါတယ်။ရောက်စီတိုင်းတတ်တာဘုန်းတော်ထင်ရှားတော့တတ်တာဖြစ်စေဖို့မှဆာပါရောက်စီတိုင်းတတ်တာဖျားရှင်ရှိတဲ့နေရာရှိတဲ့အရာမှာကိုတော့ဘုန်းတော်ထင်ရှားပြီးတော့မှသူတို့အတ္တအာဖြင့်မြောက်မြားစွာတဲ့သူတွေကိုတော့ကုန်မြင်တွေ့နိုင်ရမှာမြေချောင်းကျေးဇူးပြုပါဖျားရှင်ကိုတော့ပြောပါတယ်တောက်ကိုကိုတော့ပြောတကယ်လို့ဖျားရှင်ပတ်စပို့ထဲမှာဗီဇာမရှိဘူးလို့ကိုတော့တောက်ကိုသတိပေးတကယ်လို့ဖျားရှင်ဒီမှာရှိတဲ့ယုံကြည်သူရောက်စီတိုင်းအတ္တမှာသူတို့ရဲ့ခရိယံတတ္တမှာမေတ္တာထပ်ဆောင်ဖို့ကိုတော့ဗျာသူတို့ကိုဒီနေ့သားရဲ့အတ္တအားဖြင့်ကိုတော့ဖော်ပြတော့ကြောင်းယေရှုတင်တယ်အရောက်စီတိုင်းတတ္တဖျားရှင်ကိုတော့သူတစ်ပါးအတွက်ညီကိုတွေအတွက်ဖျားရှင်အသက်ပေးပြီးတော့မှအသက်ရှင်တတ်ဖို့ကိုတော့တောင်းဆိုတဲ့အတိုင်းဒီမှာရှိတဲ့ညီကိုတို့မတွေဖျားရှင်ထိုအတ္တကိုရောက်ဒီအတိုင်းအောင်ကိုတော့ဗျာမဆာယေရှုပြုပါလိုအပ်တဲ့ခွန်အားဝင်လိုအပ်တဲ့ဝိညာဉ်စုယေရှုကိုတော့ပေးပါရဲ့ရတဲ့အခွင့်ကိုတော့ပေးပါဖေဟာအထူးသဖြင့်ကိုတော့နှုတ်ကပတ်တော်တိုင်းအသက်ရှင်လမ်းလျှောက်တတ်ဖို့မှဆာပါနှုတ်ကပတ်တော်ကိုကြားပြီးတဲ့ကာလယုံကြည်ခြင်းနဲ့ဖျားရှင်အသက်ရှင်ဖို့လဲကိုတော့ဗျာယေရှုပြုပါနှုတ်ကပတ်တော်ရဲ့ကောင်းကြီးမင်္ဂလာရောက်စတိုင်းခံစားရရှိပြီးတော့မှဖေဟာဘုန်းတော်ထင်ရှားတော်သူတွေဖေဟာပါမြေကြောင်းကိုတော့မှဆာယေရှုပြုပါသုံးပါးတစုဖြစ်တော်မူတော်ခမဲတော်ဖေဟာ၏မေတ္တာတော်ဒီတကောင်သားတော်တခင်ယေရှု၏အသေးခံခြင်းကျေးဇူးတော်သည်တကောင်တာရှင်တော်ဝင်တော်ဖျား၏မဆခြင်းသည်ဒီမှာရှိတဲ့တာရမီအကြီးငယ်တယောက်စီတိုင်းပေါ်မှာကာလအစဉ်မြဲတည်မြဲတည်နေပါစေတော်အာမင်အာမင်အာမင်